ဒုတိယပိုင်းတရားပွဲဆာမှာဖြစ်ပါတယ်ပထမတော့ခိတ္တနာကျင်၌ဒီကနေ့သင်္นานတို့ကြွရောက်လာကြသောယောဂီအားလုံးတို့အားနိဗ္ဗာန်ရည်စုပြီးရွှေတော်မုံဟင်းအားဖြင့်လှူဒါန်းသောအလှူရှင်မှာရွှေတော်မြို့ပျော်ပွဲတန်းတန်းကေဝိုင်းစီစဉ်မိသားစုဖြစ်သောဦးကျော်ကျော်ဝင်းဒေါ်ကြည်ကြည်ထေးမိသားစုတို့မှနိဗ္ဗာန်ကိုရည်စုရွှေတော်မုံဟင်းအားများကိုကျွေးမွေးလှူဒါန်းကြပါတယ်။အားလုံးသာဓုသုံးကြိမ်ခေါ်ဆိုတော်မူကြပါ။သာဓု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 ကျွန်တော်တို့ကစကားမဆက်ပေါ့နော်။ခင်ဗျားတို့သရာတရားလောက်လှူကြတဲ့အလှရှင်တွေနာမည်တွေခုနဖတ်သွားတယ်နော်။ညောင်တုံးမှာလည်းအဲ့လိုပဲသူတို့အလှရှင်တွေနာမည်ဖတ်တာကျွန်တော်ကြားတယ်။ညောင်တုံးကခင်ဗျားတို့လည်းသာသွားတယ်ညောင်တုံးမှာတရားရတဲ့လူနှစ်ယောက်ပေါ်သွားတယ်။ကဲ။သူတို့နာမည်ကြီးညာလိုက်တော့လေကျွန်တော်လည်းဝမ်းသာသွားတယ်။ဟုတ်ပြီလား။ဟလာအခုဆိုရင်ဥပသူကပဆံဘလောက်အကြီးညာဦးလားကြီးညာလား။မပသူကပဆံဘလောက်အဲ့လိုကြီးညာရင်ကျေနောက်ကြီးညာရထွက်တာရုံဏကတထအောင်။အဲ့လိုကြီးညာရုံဏနှစ်ခုတွေ့သွားတယ်ဟာ။ခါညောင်တော့တရားရကုန်ပြီကျေကျွန်တော်တို့အခုဆက်ပြီးတော့အလှကတော့ပြင်းကြတယ်ပဲလှူရမှာဟုတ်ပြီလားကိုယ်နဲ့ဘုရားရှင်ကမေတ္တာပို့လေပြင်းကြပဲပို့ရတာတော့ကဲအခုကျွန်တော်တို့ဆက်လက်ပြီးလေ့လာမှာဒီနေ့စိတ်တနုပ္ပတနာကိုလေ့လာမယ်เนาะအရေးကြီးတဲ့အပိုင်းရောက်လာပြီเนาะစိတ်တနုပ္ပတနာကျွန်တော်တို့အခုသတိပဋ္ဌာန်၄ပါးကကာယနုပ္ပတနာသတိပဋ္ဌာန်ကျွန်တော်တို့ကပထမသင်ပြီးပြီဝိညာဏနုပ္ပတနာသတိပဋ္ဌာန်လည်းသင်ပြီးသွားပြီအခုသင်မှာစိတ်တနုပ္ပတနာเนาะစိတ်တ ानु ပဒနာနောက်တင်မှာကဓမ္မ ानु ပဒနာနှစ်ခုသင်ရမှာပေါ့နော်အဲ့ဒါကတတိပဋ္ဌာန်လို့ခေါ်တယ်တတိပဋ္ဌာနနော်တစ်လုံးသွင်းရမယ့်အချက်၄ချက်ရှိတယ်တဲ့ဘုရားကအဲ့ဒါကကာယကာယနဲ့ပတ်သက်ပြီးတစ်လုံးသွင်းမယ်ခံစားမှုစိတ်နဲ့ပတ်သက်ပြီးနှလုံးသွင်းမယ်စိတ်တာဆိုတဲ့စိတ်နဲ့ပတ်သက်ပြီးလည်းနှလုံးသွင်းမယ်တဲ့ဓမ္မနဲ့ပတ်သက်ပြီးနှလုံးသွင်းမယ်တဲ့ကျွန်တော်တို့ကာယ ानु ပတ္တနာကိုအချင်းချုပ်လိုက်ရင်ရုပ်ကိုဦးစားပေးလေ့လာတာလို့ခေါ်ပါတယ်။နောက်ခုကျွန်တော်ကာယ ानु ပတ္တနာရဲ့ခန္ဓာကိုယ်ရဲ့ရုပ်အကြောင်းတွေမလေ့လာဘူးလား။ဘာကိုဦးစားပေးလေ့လာတာလို့ရုပ်တဘာဝတွေကိုဦးစားပေးလေ့လာခဲ့ပြီတဲ့။အဲ့ဒါလိုပဲဝေဒနာ ानु ပတ္တနာကြတော့နံခန္ဓာကိုလေ့လာတာ။ဘာကိုလေ့လာတာလို့နံခန္ဓာ၄ပါးကဝိညာဉ်သင်ညာဝေဒနာစေတနာတွေကဝေဒနာကိုထုတ်ထုတ်ပြီးတော့လေ့လာတာတဲ့နံတရားအခုစိတ်တနုပတ္တနာကဝိညာဉ်ခေါ်တဲ့ဥဆောင်တဲ့နာမ်ကိုပဲလေ့လာမှာ။ဩအခုလေ့လာမယ့်ဟာလည်းဘာကိုလေ့လာမှာလို့နာမ်ကိုပဲလေ့လာမှာဖြစ်တော့အခုကာယနုပတ္တနာဝေဒနာနုပတ္တနာစိတ်တနုပတ္တနာကိုခွဲခြားလိုက်ရင်ရုပ်နဲ့နာမ်ပဲပေါ်နေတယ်။ဘာပေါ်တော့အဲ့ဒီသဘောပြောတာဒီသတိပဋ္ဌာန်၄ပါးကအဲ့ဒါပဲ
Ero ma thaman nupatana o lila me suro tungku lila doha badabawa di po doane. Yung nyan si da me po re ngadu si de la. Eta lu piora. Ero ma thaman nupatana jaro ma chanaru sa lila ma. Yung nyan nyan ye tabawa gu apieza o lila. Apieza o sura sa jawala nandati lila ma. No thaman nupatana jaro che wedu piotame. No era su intia ato de kama piso ma bi. No. Tapi me, dini yusini biaru biaro kemaru dini sejauh lupa tanah tembikan ni dia atau dia licingan tenom ini, no? Mereka fajar orang taman lupa tanah u sesuni be, no? Dini sejauh lupa tanah u ini suni dia yang awal. Sejauh lupa tanah ha, ia dari dia sejauh sih de, ia dari dia sejauh balai suni tenoru. Loba pih, loba si banti dah hotar. Loba say Macomusu, Tinu Yara, bought it. Toda Pinin, it, Toda say Pinin, Daha Macomulu Tin, eh? Ting they Naina who say that Lupatana, Jambi Piovari. Dinet, you know, they may say that Lupatanaha. The man beats you with Say Jang Lila, no? Dinia Lima, Say Jang Lila, Miss Rock. Who, Genaru, the Nani, the Nanita, the two be winning me, Daria. Genosia in it, the Nani Ludo. ตนันดาเตียวก็เสียอยู่ไม่รู้เลยเมสิกผู้สิทธิ์ติจิมาเลยบ่สิทธิ์โหเสียอีผีไล่ติเอรมาจนเราตลอดตบอจาตาเมียเมสิกผู้สิทธิ์ติอ่ะมิ้นสิทธิ์จองเนาะมิ้นติหลุล่ะเด้พี่แกอู้เค้าเนี่ยก็สิทธิ์จองกูติล่ะเอ้ออ๋อดีเสียอีเบลูเปียวบ่าเลยหลุติชาสิ้นซ่าลงมามันเนี่ยเปียหอบพี่ล่ะ ใส่สู่ในตบาวะตาจ้าฮู้เด้โกใส่ผิดสินโกกูตีล่ะซะเนาะไม่ตีรู้เด้เอ้อหลุไม่ตีได้ตัวบ่าวจ่อเม้นี่เนาะเอ้อหลุโกใส่จ้าวเนาะกูไม่ตีได้หลุไม่ใส่ผู้ตีเปาะเนาะเม้นตีมาล่ะเด้เม้เนาะมันมันล่ะมันล่ะเอ้ดิเน่เต็มมาโกใส่จ้าวกูเตียงเต็มมาบ่าเนาะดิเน่เปาะได้ใส่ตาลุปัตตาหาจนเราได้สินผิดนี่เด้ใส่อีตบาวะกูเต็มมาบ่าแกติเนี่ยอย่าอ้องเด้ นับไปคุยลีลาเมนนับไปที่อภิญญาสิ่งสูงวิโรคคุยไรเมนเอาไปละนับไปนี่ก็อดเว้นสิ่งลูกขวาเลยอ๋อสิ่งไม่มีสิ่งเลยจันทร์รุ่งมาอภิญญาสิ่งก็ลองงามมีสิ่งอะไรมีเนื้อขามาปุ่งยี่ดิวไม่มีหน้ามีนะอภิญญาปุ่งยี่ดิวมีเนื้อสักคู่วิญญาณอภิญญาสิ่งปะอันนั้นเดี๋ยวอภิญญาเนี่ยน้าวลายลูกจ้าเด็ดด้วยต่อดาวิญญาณอภิญญาสิ่งพิบาร์เลย อันนั้นบางส่วนฮะเปียนี่นักเขาเนี่ยกูยาวเด็ดด้วยกานาวิญญาณสิพิบาร์เลยอาญาดามิวส์มาเชียบว่าเอาเวเทนไลเด็ดด้วยสิงห์ว่าวิญญาณสิพิจารุอาเยบยาหูเปียงก้าเบวิทิวเนี่ยพิสิลาทีทีทีดีสิพิสโตกายาวิญญาณงาหูเปียงสิงห์งาหูขอบาร์เลยเอร่าหูงาหูโกรธพิสานุขเรวิญญาณเนี่ยตัวไลด์ดอกพิสาวิญญาณกูเปียงสิงห์งาหูดีเบียร์เลย ไอ้เป็นสิ่งงามอยู่ฮะยินใจผิดใจผิดใจจ้าใจผิดใจผิดใจอ๋อตัวไอ้ที่เป็นธรรมชาติลายกูดูอากูดูไม่ผิดเดียบ่ะอ๋อตบ่าวอะไรกูมาเต็มมาบีเลยเดี๋ยวเนี่ยเดี๋ยวมีเนี่ยมีน้ำเป็นสีเลยกูดูอากูดูไม่ผิดผู้เลยไม่ผิดเดียบ่ะเลยตัวแต่จ้าเราไม่จ้าเราไม่สีเลยกูดูอากูดู ไม่ผิดเดียบุเลยพยายามดูเชื่อพยาบาลเลยสิทธิ์บ่าวทีนี้ไอ้เจ้ามุลีลามาไอ้เราเจ้ามีนายกูดูอากูดูไม่ผิดจ้าจ้าเนี่ยกูดูอากูดูไม่ผิดนั่นนั่นเนี่ยกูดูอากูดูไม่ผิดเชงกูปาลีลูพยากระดาลูตัวมาเลยเนาะวิญญาณเนี่ยตัวเองเนาะพยากระดาวิญญาณลูตัวไหนพอเด็ดดาปาลีตัวน้องเลยดิปูดูดาพิบุกยูระแกดาปัตมาเปลี่ยนใจอีไอ้เดียบเป็นธรรมชาติไปกูจะรับย้อนอีดาพิบาลเลย อากูอัตวินไซเกอที่เป็นธรรมชาติกูอัตวินไซกูปาลีลูมโนวิญญาณลูกขวารีมโนวิญญาณมีมารูปย่อยสินซาเรสิจันดีเรสิจุยดอเรสิบาเรอากูดีทั้งบายุมันทั้งดีเย็นเอเบขมิอาลูพิจักเนพิจักเนเจ้าอย่าบ่าวดูกูสินซาบาเรเออะไรอากูปาลีลูมโนวิญญาณลูกขวารีมีมารูเลอัตวินไซลูกขวารีเออะเบียนไซสิ่งลูกอัตวินไซเลสิเรเนาะ แต่คนนั้นก็บอกเลยเป็นใจดูเปียบเปียบไม่สวยมีเนื้อสิกาไม่ใช่หรออยู่บ้านอยู่ใจใหญ่มีมาเลยใจอันนั้นหัวใจไม่เจ้าละใจเลยเขาบีสินซาเลยสิการอ
ayung pura guru, demayung lu betul mare. Senarai si ayung pura baru tu lo, demayung sura kemaru sunce de teu pura kong no, dema ayung. No jenar ruak iya maro, betul awam lah he, demayung gua melu, mepiola piola. Demayung deh sura kemaru suni lau ne demayung lau betul ni dah, elau piola mung no. Demayung we deh bela, dema apa ayung. Elau cium lagi tu, demayung lu tung tare. Kekang biri, ayat sama yang ni aku dia ni biru, kemarin tu apa? Oh bila? Cai tio, jekai nong apa yang buat itu program sih dah sih dah. Aku cai tio, mesin ni senang ciri mien lah. Seni senang yang ya lah. Era aku sama yang lu kembali. Tapi apa bina? Yang uma jauh dek sama suruh dia apa pula? Jauh jauh cai mien ni cai yang pulung ada juba yang lu kembali. Oh bila? Aku dia kan ni mah oh suruh dia itu nang biru cinyu lay dah sih. Tamayung mama, nama nama ini. Eh lo, di luar ni, mimi lo, ini macam ni, bidang juga lebe teriak ni semua ni. Tamayung mama, bejauh ni aku be senja senja, balik lo, era aku balik kembali. Eh dah tu, day be pun suci, bido abi. Kena day be pun suci ka. Abian zika, tercep si day si day ni, ni apa lah ramen? Aku si ini ni apa aku biar ni lah, sakit lo. Abian zai di sini dia juga, abian zai leh je lewat, piah piola ini, ada ni ya babi. No di dalam ni, piah mepioi, jenar itu di lembut di bawah, no. Kalau ni ya mah, abian zai di sini, abian zai benda di sini tu, abian zai di sini, abian zai gal leh je, piah me, jah zai di sini, abian zai gal leh je, piah me, era si di bawah piah pare, ke aku dengan jah sami, no. Sekuai ni mienzai ku sabi lila jaya, no mienzai sura, mienzai ku mudi biru ya ku lila jame mienzai, mienzai sekat mana ya pungli suai biru jenaruh lila le time, yang biru pungli suai dapor, no mienlong ni birai pungli dapabe, tebah mamlusi de, jodali de si de, no nama sekuh petara dajoa unau kuduare dah sekuh petara yupor, no jangli pianji dapor. Kemudian dia juba yang ne tu sunir, jenar ruat. Kemudian dia juba yang ne tu, dah pungji pad. Juba yang apa pungji lu kawan? Elen lain ni ya, telalu pungji ke elen ni ha, mielung ujau deh. Mielung ani mama belulia ni cingbi dah lor seku berdarah, bahu yau dua doa ka, abian pungji ka, adunggu yau dua bi. Eri kama cije deh sega piatan lai to, nanti ya lewa ha. Seku betara aku jauh lari, eri ruji lah ye, wenya, no, tu deh dua pe lulu dah, dinya, kanzara aga, wina, taidona aga, sirna sunan limu jauh lari, eri sauro seku wenya, om yezi bor, kalau so ini aku yeda le sarang, yezi mepi bula pila, yezi pinebi, aku biar ni lah, yezi pinebi, no. Aku mienzai pilih ni, saya kau wenye. Pilih pilih ni, kudu aku tu mepi dewu. Aku macam ni ah. Di bawah ni leh aku mienzai di leh tengah mama bulan mana. Wenya bukan zaula kan zala. Saat ini bukan zala hari alun hari. Ni mienzai kudu leh mahu bu, aku tu leh mahu bu. No, tengah malu tu orang ubek kan ini leh bukan zala. Aduh kan madu kan leh tunglu yare. Ubek kan leh tunglu yare. Tu kan leh mahu bu, tu kan leh. Mahupu, no dua elu minyak si, minyak si kadali babi. Kudu aku tu mepih dewi lupa, mepih ane cawan balik ni, ya tu siapa? Miasi ne, pungi ne, tele pih doha. Alenga, ari pungi ku telar ne kajarawa. Ari pungi ku beti yo beti dah ne, ari pungi ha desi lule tu meti bu, teme lule meti bu, jauh jalan meti bu, mima lule meti bu ne. Pungyi ka pede dah ini dah tiga ni ada ada pertama itu cina, aku bilang, eh raja umpulu kudu aku tu pelu, mayara, no, eh kaya di sini mahu cina tu cawu mati ni tiga pungyi upiai lelai ngan tetua mah ber, pungyi tetep betiu meti tiada ada tu ye tiba bama, mati bule, eh raja umpulu ni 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 bama pilih ni dia ro, kudu pilih kau ni mesti dewa. Aku tu pikun le, mesti lewa. Ada jamu biar kita wujud lo khobar. Abi lah.
အဲ့လိုမြင်ပြီးပြီဆိုတာလေးပြန်ရင်စိတ်ဓာတ်နိယာမယအတွင်းစိတ်၄ခုမလိုက်ဘူးလားလိုက်လားအဲအတွင်းစိတ်၄ခုလိုက်တယ်တဲ့ကဲအဲ့ဒါလေးကိုလေ့လာကြရအောင်အတွင်းစိတ်၄ခုကိုတော့မနောဝိညာဉ်လို့ခေါ်တယ်ဘာဝိညာဉ်လို့ခေါ်တော့အဲမနောဝိညာဉ်နော်မနောဝိညာဉ်ကဲမနောဝိညာဉ်နံပါတ်၁ဖြစ်တယ်နံပါတ်၁ဖြစ်တယ်ဆိုတာသူယူပါယုံလေးကိုမြင်ပြီးတာနဲ့တပြိုင်နဲ့ပဲဒီမှာထင်တဲ့ဓမ္မယုံလေးကိုဟုတ်ပြီလားအတွင်းစိတ်ကအာယုံပြူတာတဲ့ဘုရားရှင်းပြမှသိတယ်နော်မြင်ပြီးသားပုံရိပ်ကိုထပ်ပြီးတော့အတွင်းစိတ်ကအာယုံယူရတယ်အဲ့ဒါကိုဓမ္မယုံလို့သုံးရတယ်အဲ့ဓမ္မယုံလို့သုံးတဲ့ခါကျတော့အာယုံကိုစုပြီးတော့ယူခဲ့တဲ့အတွက်ကြောင့်တဲ့နော်ပါဠိလိုတော့သမုဟက်ဂဟဏဝိထိလို့သုံးပါတယ်တဲ့နော်ဒါပါဠိအသုံးလုံးပဲတဲ့အာယုံပြုသည်ဆိုပြီးမြန်မာလိုဘာသာပြန်လည်းရပါတယ်နော်ဒါပါဠိအသုံးလုံးကသမုဟေဂဟဏဝိထိလို့သုံးတယ်အဲ့လိုအာယုံပြုပြီးတာနဲ့တပြိုင်တည်းပဲအဲ့ဒီပုံရိပ်ကလေးအခုသူအာယုံပြုတဲ့ပုံရိပ်လေးကမိမိရဲ့အတိတ်မှတ်တမ်းထဲမှာရှားရတယ်တဲ့အတိတ်မှတ်တမ်းမှာအရှိမရှိဟုတ်ပြီလားအဲ့လိုရှားတဲ့အတွက်ကြောင့်တဲ့အတိတ်ကိုအတီတက်ကဟနာဝီထီလို့ခေါ်တယ်အတီတက်ကဟနာဝီထီအဲ့တော့ဗာအတိတ်မှတ်တမ်းမှာရှာဗမာရှာတာတော့အေးအခုရေးပြီအတိတ်မှတ်တမ်းအတိတ်မှတ်တမ်းမှာရှာတယ်ကဲအတိတ်မှတ်တမ်းခင်ဗျားတို့ကမရှိဘူးလားရှိလားဥပါဒဏ်နဲ့ခန္ဓာခင်ဗျားတို့ဘဝစတဲ့ဟာအဖေအမေသင်္ဍာရီမမှတ်ဘူးလားမှတ်လားစကလုံးနဲ့ရည်ကြည်မှုတွေရောအတန်းပညာတွေရောဘယ်ထဲမှာထည့်ထားလဲဥပါဒဏ်နဲ့ခန္ဓာအကြောင်းသင်ပြီးပြီလားမသင်ရသေးဘူးလားသင်ပြီးပြီတဲ့အဲ့ဒါကိုအတိတ်မှတ်တမ်းလို့ခေါ်ပါလေဟုတ်ပြီလားအေးအဲ့ဒါကြောင့်မလို့ကျွန်တော်ပြောတဲ့သင်္ကန်းစာတွေဒီယခင်ဘက်ကသင်ထားတာတတ်မထားရင်ဒီနေ့အတိတ်မှတ်တမ်းဆိုတာ तू နားမလည်တော့ဘူးသဘောပေါက်ပြီနော်ကျွန်တော်တို့ပြောတဲ့သင်္ကန်းစာတွေဟာဆက်ဆက်ထားပါလေတဲ့နော်ဆေးလ်ပတ်နဲ့လှုပ်တာလို့အတိတ်မှတ်တမ်းမှပြန်ရှာတော့တွေ့ရင်လည်းတွေ့တယ်မတွေ့ရင်လည်းမတွေ့ဘူးတဲ့တွေ့ရင်ဆက်ပြီးတော့အကောင့်ထဲပေါ်လာတာကအဲ့ဒီပုံရဲ့အတိတ်ပဲကိုပေါ်တော့တယ်ဟုတ်ပြီလားအဲ့ဒါကိုတော့အထက်ကဟနာဝီတိလို့ခေါ်တယ်အဲ့ဒါအတိတ်ပဲပေါ်တာကဲမြန်မာလူတူတူပဲမှတ်ပေါ်ဘာလို့အတိတ်ပဲပေါ်ပြီးတယ်ငါကပေါ်တာမဟုတ်ဘူးတဲ့အတိတ်ပဲပေါ်တာအတွင်းစိတ်ကပေါ်နေရတာတဲ့အဲ့လိုအတိတ်ပဲပေါ်ပြီးတဲ့နောက်မှာတော့နာမကခဏဝိထိတဲ့ဟောနာမပါပေါ်ရတယ်ဟောနာမပေါ်ပြီးတယ်အဲ့ဒါလိုအဆင့်၄ဆင့်ပေါ့နော်ပထမဟာအာယုပြုတာအဲ့လိုအဆင့်၄ဆင့်လုတ်တယ်တဲ့ကဲကျွန်တော်တို့ကြည့်ရအောင်ကဲဒီပုံကြီးကလေးကိုအဆင့်၄ဆင့်ကြည့်တဲ့ခါကျတော့မြင်မြင်ချင်းကုသိုလ်အကုသိုလ်မဖြစ်ဘူးမနောဝိညာဉ်ကအာယုံပြုလိုက်တယ်သမုဝေကနာဝိသီပြီးတော့အတိတ်မှတ်တမ်းမှာရှာတော့ရှိတယ်ဟာအဲ့တော့မှအတိတ်ပဲပေါ်ပြီအတိတ်မှတ်တမ်းမှာခင်ဗျားတို့အတိတ်မှတ်တမ်းမှာအဖေအမေယောက်ျားမိန်းမချစ်သူမုန်းသူမရှိလားရှိလားအယောင်လို့ဆိုတဲ့အနီဝါပြာစိမရှိဘူးလားရှိတာအဲ့ဒါလိုကလထိုင်းသပွဲမှတ်မထားဘူးလားမှတ်ထားတယ်အဲ့လိုအတိတ်မှတ်တမ်းမှာရှာတော့တွေ့တော့အတိတ်မှတ်တမ်းကတခါတည်းကွန်ပျူတာလိုပဲဖျက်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 ဆိုရှာပေးလိုက်တာတက်ရှိလားတက်မယ်လားစကြွေးရတာဒါတက်မယ်ပဲဘူးတက်ရှိတက်ရှိဆိုရယ်တိရစ္ဆာန်အုပ်စုလားလူအုပ်စုလားဆိုတော့လူအုပ်စုဆိုတဲ့လူဆိုတော့ယောက်ျားလားမိန်းမလားတဲ့ယောက်ျားရတယ်ယောက်ျားဆိုတော့အသက်ကြီးကြီးလားအသက်ငယ်ငယ်လားတဲ့အလေအလားတဟောအဲ့လိုအတိတ်ပဲပေါ်လိုက်တာအဲ့လိုအတိတ်ပဲပေါ်ပြီးတော့မှမြင်တော့သူနေမြင်နေတဲ့ငါဟာဘယ်လိုဆက်သွယ်ခဲ့ဘူးသလဲလို့ဆက်ပြီးတော့ပေါ်ပြလိုက်တယ်ဟောပေါ်လိုက်တော့ပေါ်သွားပြီဟောလွန်ခဲ့တဲ့သုံးနာခန့်ငါဟောသူကစဉ်းစားတယ်ငါဟာနိုင်ငံညာကမြန်မာပြည်ကိုအမိပြန်လာတယ်အပြီးပြန်လာတဲ့ကြောင်ကိုလိုချင်တဲ့ပစ္စည်းတွေကလည်းယူလာတာအများကြီးဖြစ်နေတယ်။တော့ရန်ကုန်လေစိတ်မှာ immigration တို့ကာဆန်တို့စတဲ့သက်ဆိုင်ရာတွေကစစ်ဆေးလုပ်ကြတဲ့အခါမှာအလော့ကိုကြံ့ကြနေတာ။ဒီမိတ်ဆွေကဝင်ပြီးတော့အကျိုးချောင်းနဲ့ကူညီလိုက်သောအခါဩလွယ်လွယ်ကူကူနဲ့ပြစ်စားကပြီးသွားတယ်။ဩသူ့နာမည်ပေါ်သွားပြီ
ဥလှပဲငါ့ကိုကူညီခဲ့တဲ့မိတ်ဆွေပါလားအဲ့တလို့တဲ့အတိတ်ပဲပေါ်တဲ့နာမည်ပါပေါ်လိုက်တယ်အဲ့ဒီအခြေအနေပြီးတော့ပါကျွန်တော်တို့ကကံ၃ပါးကိုလှုပ်တာပါတဲ့ကံ၃ပါးကိုလှုပ်တဲ့အခါမှာပထမဦးဆုံးကဘာကံရှိတော့မနောကံတဲ့ဒုတိယလှုပ်ခြင်းဝစီကံနဲ့တတိယလှုပ်ခြင်းကာယကံနဲ့ဟောသူကရှင်းသွားတယ်ရှင်းမှုရှင်းသည်ကဲအဲ့တော့မှအတိတ်ပဲပေါ်လိုက်တော့ဟာဥလှပဲမိတ်ဆွေပဲငါ့ကိုကူညီတယ်လို့လည်းအတိတ်ပဲပြောလဲပြောဟောမနောကံထဲမှာဝန်းတာလိုက်တာတဲ့အဲ့ဒါသောမနတ္တဘာဖြစ်သွားတော့အဲလူကဝန်းတာယုံနေမကဘူးမြင်နေစဉ်းစားတွေ့နေတော့ဗဇက်ကနေနိုင်သေးလားဟောအာရပါရပြောပြီးဥလှရင်တွေ့ရတာဝန်းတာလိုက်တာတော့ခင်ဗျားပြီးခဲ့တဲ့လူကကူညီလိုက်လို့ကျွန်တော်အဆင်ပြေတယ်။ဒါပေမဲ့ခင်ဗျားကိုကျေးဇူးတင်စကားမပြောနိုင်ခဲ့တာကကျွန်တော်ကလည်းပဲအိမ်ကိုပြန်ခြင်းတဲ့စိတ်ကများနေတယ်ဗျာ။အဲ့ဒါကြောင့်ပြန်သွားလို့ခင်ဗျားကိုတော့ကျေးဇူးတင်စကားမပြောရဘူး။အခုထမင်းစားရင်အတော်ပဲဟိုမှာထမင်းဆိုင်ရှိတယ်ကျွန်တော်ထမင်းကျွေးမယ်။ဩခေါ်လိုက်ပြီးတော့ထမင်းမှမကျွေးဘူးလားကျွေးတာ။အဲ့တော့ဝစီကံရောကာယကံရောလို့တော့ကမ္မတွေမဖြစ်ဘူးလားဖြစ်တာ။ကမ္မဖြစ်တတ္တိမထွက်ဘူးလားထွက်လား။အဲ့ဒီတတ္တိကကုသိုလ်လားအကုသိုလ်လား။เออกุตุผิดตัวเลยเด้เนาะพญาရှင်ก็ तू ไอ้หลุชิ้นปะบาเลยเออกัน3ม้าโฉชิ้นหลุดตาบ่ถูกเด้คลีมันอสิ้นจันนี่เด้พญาก็ तू ชิ้นปะล่ะเกก้องบีเด้ถ้าปฐมอุซุงต้วยเด้อฉีนี่อูกู3ตัดตาเด้อะกูนอกตะสิ้นจันเราเสร็จแล้วพี่รอ3ตัดเมเกนอกปุ๊กกูอ่ะอุทุคลีเนี่ยหลุเดียวกูจันเราလိလာကြရအောင်ကဲ तू อ่ะနောက်တယောက်ကိုတွေ့တယ်တွေ့တော့ဘာဝိညာဉ်တော့စက်ခုဝိညာဉ်မြင်မြင်ချင်းကုသိုလ်အကုသိုလ်မဖြစ်သေးဘူးအဲ့တော့မြင်တဲ့ပုံရိပ်ကိုမြည်ပြီးတော့အာယုံမပြူလားပြူလားပြူပြီးတော့ဥပါဒဏ်နဲ့ခန္ဓာထဲမှာစိတ်ကသွားရှာတာအလိုလိုကိုကလှုပ်ရှားမလို့တိတ်ပြန်တယ်အတွင်းစိတ်ကဒီပုံရိပ်ကိုမြည်ပြီးတော့အတိတ်ရှာလိုက်တော့အတိတ်မှတ်တမ်းမှရှိတယ်ခေါင်းကပြောတဲ့သိတမဲလားလူလားအကုန်ပေါ်ပြီးလူတိုင်းယောက်ျားသူကငံနဲ့ဘယ်လိုပတ်သက်လဲ။ဩပေါ်သွားတယ်ဟုတ်ပြီလား။အဲလွန်ခဲ့တဲ့နှစ်နှစ်လောက်ကပေါ်သွားပြီနော်။နိုင်ငံတော်ကကုမ္ပဏီတွေဖွဲ့ခွင့်ပြုတော့သူတို့လည်းကုမ္ပဏီတွေတည်ထောင်တယ်။အဲ့တော့ကုမ္ပဏီတည်ထောင်တဲ့အထက်မှသူ့ငါရဲ့အချိန်ငွာနဲ့ကုမ္ပဏီရဲ့အဝယ်ကိုယ်စားလှယ်ဖြစ်နေအားလုံးကသတ်မှတ်ပြီးဒီပြုလိုက်တယ်။အဲ့ဒါကြောင့်ကုမ္ပဏီရဲ့လိုအပ်တဲ့ကုန်ကြမ်းများကိုသူကဝယ်ပေးရတယ်ကိုယ်စားလှယ်။အဲ့လိုနဲ့ဒီနေ့မှတော့ကုမ္ပဏီကထုတ်ပေးတဲ့သိန်းတရာကိုဝယ်ပဲနဲ့အပြောက်ရှင်းသွားတယ်မှတ်တမ်းပေါ်သွားတယ်ဟုတ်ပြီလားအော်အဲ့ဒီလူနာမည်ဘယ်သူလဲဆိုဖော်လိုက်တော့အဲနော်ဥတင်ပေါ်သွားတယ်ငါတို့ရဲ့အကျိုးကိုပျက်စီးအောင်လုပ်တယ်မိတ်ဆွေလားရန်သူလားအဲ့ဒါလို့တဲ့မနောဝိညာဉ်ကသူ့မှတ်တမ်းမှာရှိသလောက်ပြန်ပြီးတော့ပေါ်ရတာထုံးစံပဲအဲ့လိုပေါ်လဲပေါ်မနောကံကသဘောကျသလားစိတ်ဆိုးသလားသောမနတ္တလားဒေါမနတ္တလားပြောင်းပြန်ဖြစ်သွားတယ်အဲ့မနောကံထဲမှာတည်းမထိနိုင်ရင်ဝစီကံနဲ့မဆဲဥလားဆဲလားဟမ်ခလာဥတည်မင်းလောက်မိုက်တဲ့ကောင်ရှိမလားငါကတော့မင်းကိုလူကောင်းထင်ပြီးတော့လှုပ်ပေးရလားမင်းငါမျက်နှာကိုမထောက်ဦးမဲ့တဲ့ကောင်ဟောစိတ်မဆိုးလားဆိုးလားဒါလောက်တော့ဖြစ်တဲ့ကောင်ကထိုးတယ်သူ့လည်းလည်းအသက်ငယ်တယ်ဆိုတော့လက်သေးနဲ့ကထိုးတော့ကံမမပြောင်းဘူးလားပြောက်တာအဲ့တော့အပေါင်းလားအနှုတ်လားဟောကဲအခုနှစ်ခုနိုင်ရှင်အောင်အခုမြင်စိတ်ကိုမလေးလာဘူးလားလေးလာလားပထမမြင်တဲ့ပုဂ္ဂိုလ်ဒုတိယမြင်တာဒါပဲရှိတယ်ပထမမြင်တော့ကုသိုလ်ဖြစ်တာအကုသိုလ်ဖြစ်တာဒုတိယမြင်တော့ဘာဖြစ်တော့အဲ့တော့ကံသုံးပါးမှာကုသိုလ်ဖြစ်တိုင်းအကုသိုလ်ဖြစ်တိုင်းလုံနေတာဘယ်နေရာလုံနေတာမနောဝိညာဉ်ကလုံနေတာတဲ့ဘုရားကသူရှင်းပြတယ်တော့အဲ့ဒီမနောဝိညာဉ်ကအခရာမကြောက်လားကြားလားကြားတယ်တဲ့ကကောင်းပြီးအဲ့တော့အခုအဆင့်ပဲနဲ့ဆင့်တွေ့တော့30နော်30တွေ့တယ်ဒါကိုနံပါတ်1လို့ခေါ်တာပေါ့ဟုတ်ပလားဒီကကတော့နံပါတ်2ဟုတ်ပြီလားအပေါ်ကနံပါတ်3ဆိုပြီးတော့အဆင့်မရှိဘူးလားရှိတာကဲဒီနံပါတ်1ကိုနာမည်ပေးကြဆိုဝိပါကဝုလို့နာမည်ပေးပါတယ်။ဟောနံပါတ်1ကိုဘာလို့နာမည်ပေးတော့ဒုတိယကိုတော့ကိလေသာဝုလို့နာမည်ပေးပါတယ်။ဘာဝတ်တယ်တော့တတိယကတော့ကမ္မဝတ်ပါတဲ့ဟုတ်ပြီလား။အဲ့တော့ဘာသုံးပါးဖြစ်တယ်။အဲ့ဒါပရိစ္ဆသမုပ္ပါပဲ။ခင်ဗျားတို့စက်ဝိုင်းပေါ်မှာမလဲဘူးလက်လေလား။
อกูเขมียรู้เซไว้มาเมเลไข่หนอเขมียรู้ขันนามาเลไข่มาตบบอกพี่เนาะบาเวดโดวิบากาโวกิเลสาโวกามาโวเตเวทุ้งบามะปาเบเนเรเอริลูรีบามาลุลุไม่อยากบุรุพยาก็ชิมปะไล่เด้หอบพี่ล่ะเขมียตําเนลุโมเลียโมชุอลุติไม่ลุล่ะลุล่ะဝိသုံးပါးနဲ့လုတာတဲ့ဘုရားဟုတ်ပြီလားကဲအဲ့ဒါကိုဆက်ပြီးရှင်းပြပေးမယ်တဲ့အခုဝိသုံးပါးလည်းဘုံကြည့်ကဲပထမဖြစ်တာကိုဘာဝတ်လို့ခေါ်တော့ဝိပါကဝတ်အဲ့တော့ဝိပါကဝတ်ဖြစ်တယ်ဆိုရင်ဟောကုသိုလ်အကုသိုလ်မဖြစ်သေးဘူးဘုရားအဲ့ဒီပြောတယ်ပြီးတော့မှဘာဝတ်ကဆက်လဲတော့ကိလေသာဝတ်ဆိုတာတဲ့ဝိပါကဝတ်ကိုမှီပြီးတော့အလုပ်လုပ်တယ်ဘာကိုမှီပြီးအလုပ်လုပ်တော့အဲဝိပါကဝတ်ကိုမှီပြီးအလုပ်လုပ်ရတာဟုတ်ပြီလားအဝိပါကမှုကိုမိပြီးတော့အလုံးလွတ်လွတ်တဲ့ကြောင့်သူ့ကိုဘာဖြစ်လို့ကိလေသာဝင်လို့ခေါ်လဲဆိုတာသိဖို့မလုံလလို့လားကောင်းပြီတဲ့အခုဒုတိယလူကိုမြင်နေမှတ်တမ်းမှရှာတော့မရှိဘူးလားရှိတာအတိတ်ရဲ့မဖော်လားဖော်လားခမားတို့မှတ်တမ်းတွေကိုမှတ်ခဲ့တုန်းကခမားတို့မှတ်တမ်းထဲမှာဓာရီဟာယုံဉာဏ်ခန္ဓာ၅ပါးလို့ထည့်ထားသလားသူငါယောက်ျားမိန်းမလို့ထည့်ထားသလားไอ้ดูสิมัดตั้งอ่ะยุบหน่อยเนี่ยพอมาละตูนเนี่ยงานเนี่ยพอมาไอ้ขะเหมียวรู้มัดแต่ไอ้ไดแม้เปลี่ยนพี่รอพอดาบ่ดิเอ้อล่ะหาบาเนี่ยอุมาดูได้ส่วนขะเหมียวรู้โหตรงอ่ะแคสเซ็ตนี่ไม่ต้องแกล่ะต้องแกล่ะแคสเซ็ตนี่ทะชิงงวยนี่หน้าถองไปล่ะดิหอบพี่ล่ะแคสเซ็ตก็อันตันซื้อรู้ไม่เอาละยะล่ะเอ้ยะดิหอบพี่ล่ะกูอ่ะกูยะขวดแท้มาไอ้อมูตมี้อ่ะสวาเจสาเจนะสรอกูอ่ะตูนเนี่ยชิมพี่สึกาไม่เปลาะย่อတော့ไม่จับพูละจောက်ล่ะเออจောက်เลยสรแล้วไอ้หลุเตียวก็จัญญาไม่ย่อตะคาเรแคสเซ็ตแท้มาเซ้ไล่เออเซ้ไปแล้วตัวเล็ดส่องตัวไปได้เลยว่าพ่นไม่จิวล่ะพ่นจิวแล้วเมตตาตุ๊กนี่ถั่วล่ะบ่ถั่วล่ะเอ้ยเซ้ดาแท้ๆเซ้ล่ะเว้ยเอ้ไอ้หลุเว้ยขะมย้าโอุบาทานเนี่ยขันธาสุดีมาแคสเซ็ตตึกขุยเนี่ยอดุดูเว้ยดิหมัดท้าได้ไอ้ไตเนี่ยเปลี่ยนบีทุบป่าดิดิไอ้ดาโหติมาကိုဘွားအကြောင်းကိုနားလေတာတော့ကိုစိတ်ကဘာနဲ့မှတ်နေတာလို့ကက်ဆက်တိတ်ခွေလို့မှတ်ခဲ့တာအမှန်တွေမှတ်ခဲ့တာလားအမှားတွေမှတ်ခဲ့ရလားအမှားတွေမှတ်ခဲ့မှာတော့အဓိပ္ပာယ်ပေါ်တော့အမှန်ပေါ်မှာလားအမှားပဲပေါ်မှာလားအေးဘယ်လိုဖြစ်လို့သူ့ကိုမြင်နေငါကယုံနံလို့ပါလားဩသူ့ကိုဘယ်သူကမြင်တယ်ငါကမြင်တယ်အဲ့ငါကယုံနံလို့မှတ်မှတ်ထားတော့ယုံနံပါသေးတာအဲ့တော့ဘာနဲ့ဘာသာပြန်လို့ဒိဋ္ဌိနဲ့ဘာသာပြန်လိုက်တယ်အမှန်လားအမှားလားအဒိဋ္ဌိကိလေသာမပါဘူးလားပါလားအဲ့တော့ဘာဝင့်လို့နာမည်ပေးတော့မပါဘူးလားပါလားအေးအဲ့ဒါလို့ तू ပြောနေတာကဲဒိဋ္ဌိနဲ့ तू လဲယုံနာမဟုတ်ဘူးငါလဲယုံနာမဟုတ်ဘူးဖြစ်နေဖြစ်ကောငါတို့အကျိုးကိုဖျက်ဆီးတဲ့ကောင်လဲဆိုတော့နောက်ထပ်ဒေါသကိလေသာမလာဘူးလားလာလားဟုတ်ပါဘာဝင့်လို့ခေါ်တော့မမှန်ဘူးလားမှန်လားအမှန်နေတယ်လို့ဘုရားကပြောနေတာကြည်နာကဲအဲ့ဒါလို့ပြောတော့မှပဲဟိုဘက်ကမိတ်ဆွေဆိုရင်ပြုံးလိုက်ရဲ့လိုက်အဲရန်သူဆိုရင်မဲ့လိုက်ရွက်လိုက်ဘယ်လိုလားလုပ်တာအဲ့တော့ခမားတို့ကံသုံးပါးမှာကုသိုလ်ဖြစ်လိုက်အကုသိုလ်ဖြစ်လိုက်ခြေလေနေတာဝိပါကဝလာကိလေသာဝလာကိလေသာဝကခိုင်းတဲ့အတိုင်းလိုက်ပြီးလုံနေတာတဲ့ဘုရားကမဟုတ်လားဟုတ်လားနော်ခင်အဲ့လိုလုံနေတဲ့ကံတွေဘယ်သူခိုင်းတဲ့အတိုင်းလုံနေတာလို့ကဲခုဒါမြင်စိတ်မှလဲတယ်ကြားစိတ်မှလဲနေနေလဲကြည့်မယ်ဟုတ်ပြီလားအခုမြင်စိတ်မှဒီလိုလဲတယ်ဆိုတာကြားစိတ်မှအခုဒုတိယလဲကြည့်ကြအောင်ကဲကျွန်တော်တို့အဖိုးကြီးတယောက်ကသား၃ယောက်ရှိတယ်သူ့မှာဟုတ်ပြီလားနော်မုတ်ဆိုးဘူပါပဲတဲ့သားတွေအားလည်းပဲလူမျိုးတွေပါပဲပေါ့ဟုတ်ပြီလားအကြီးရဲ့အလတ်ရဲ့အငယ်ရဲ့လူကြီးလို့သူကတော့ညာပဲဆိုရင်စောစောအိပ်ပြီသူကတော့ခင်ဗျားတို့အခုလိုဘောလုံးရာစီဆိုရင်လူငယ်တွေကအိပ်လားလက်ဖိတ်တိုင်ထိုင်လားလပိတောက်တာလားဘောလုံးမွေးကြည့်တာဟုတ်လားဟုတ်ပြီလားအဲ့တော့သူသားတွေလည်းကြည့်မှာပေါ့မဟုတ်ဘူးလားအဲ့တော့ဘောလုံးမွေးပြီးပြီးပြန်လာပြီးဆိုညာဘက်တစ်ချက်ဒီကိုရဲ့သူပါတော့မရှိဘူးလားရှိတာကဲရှိတော့အဲတကားကိုဖွင့်သူတို့တော်လေးနဲ့သူတို့ပေါ့လူကြီးကိုမနှိုးချင်ဘူးလေတော်လေးနဲ့ဖွင့်အဲ့တော့တစ်ချက်ဒီကိုလောက်ကြာတော့ချို့လူကြီးတွေကရုတ်တရက်တည်းမနှိုးဘူးလားနှိုးလားဟိုကတော့ဖွင့်နေအတန်မကြားဘူးလားကြားလားမျက်စိနဲ့မြင်တာလားနားနဲ့ကြားလားအဲ့တော့ဘာဝိညာဉ်တော့တော်တာဝိညာဉ်ဆိုဝိသုံးမမှာဘယ်ဝိစရတယ်လားအဲဥပါကောဝိစရတယ်သွားပြီမှန်သွားပြီတော်တာဝိညာဉ်ဆိုတော့ဘာဝိစရတယ်လားတော့အော်ခြေတံရောမကြောက်လားကြားလားအဲ့ဒီခါကျတော့ဝိပါကောဟိုမီကိလေသာကအာယုံမပြူလားပြူလားကိလေသာဝိထမမနောဝိညာဉ်ကလေ
လူကိုမြင်လာလားစိတ်ကအလုံးလုံးနေလားအဲစိတ်ကအလုံးလုံးနေအာယုံပြုတ်လိုက်ပြီးတော့မှသူ့ရဲ့မှတ်တမ်းတွေကိုစိတ်ကအလုံးလုံးမရှာလိုက်ဘူးလားရှာလိုက်လားဩသားသုံးအောင်ရှိတယ်သူ့မှတ်တမ်းမရှိလားရှိတာဩသားကြီးက6လောက်နေလို့ချင်းဖနှောင်းချနေတာဒုံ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 နေဩမှတ်တမ်းကအဲသားလက်ကတော့ခြေပြားလို့ဖွားဖွားလေးနင်းနေအဲသားငယ်ဆိုတဲ့ကောင်ကရှက်တိုက်ပြီးနင်းနေသူ့မှတ်တမ်းမှမရှိလားရှိတာအခုခြေတန်းကိုလည်းကြားလိုက်ကြောက်သူ့မှတ်တမ်းနဲ့မတိုက်လိုက်ဘူးလားတိုက်ရလားအမှတ်တမ်းနဲ့မှပေါ်သွားလိုက်ဒုံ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 အတန်ဆိုတော့ဘုသူ့တန်လားသားကြီးကိုမျက်စိနဲ့မြင်လာလားအတန်ကြားယုံနဲ့သားကြီးတို့သိပသွားလားသိသွားလားအဲ့ဒီလိုဥပါဒဏ်နဲ့ခန္ဓာကပုံမဖော်ဘူးလားပုံဖော်လားအဲ့ဒီလိုပြောလိုက်တာတဲ့ဟောသားကြီးရဲ့ခြင်းလို့သိတယ်သိရောဒုံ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 ဆိုတော့သူအေးပြတ်သွားတော့မနှောခံမှာကျဉ်တ်သလားမကျဉ်တ်လားမကျဉ်တ်တော့ဘာဖြစ်လို့ဒေါသအဲဒေါသထွက်သွားတယ်။နောက်တချို့စိတ်တို့တဲ့အဖိုးကြီးတွေဆိုရင်လေဝစီကံမှငြိမ်းလာ။မငြိမ်းတော့လှမ်းမပြောလားပြောလား။ခွဲကောင်လူမိုက်မင်းလူကြီးအိတ်နေတာမသိဘူးလား။အပယ်ကြမဲ့ကောင်မပြောလားပြောလား။အေးပါးစပ်တဲ့ပြောလို့မအားပြရတော့ငြင်းထွက်အုပ်လိုက်နဲ့ပွဲပြီးသွားတော့ပေါ့ဟုတ်လား။ပေါ့ဘူးလားဟုတ်လား။အဲ့တော့ကြားတာကိုအမိပြုပြီးတော့ဝက်သုံးမလဲသလားမလဲဘူးလား။လဲတယ်။ဘယ်နှကမြင်တော့မလဲဘူးလားလဲလား။လဲတယ်။ဟုတ်ပြီလား။အေးအဲ့ဒီသဘောလေးကိုအခုပြောနေတာလေ။အခုဝိသုံးမလဲတဲ့အထက်မှာခင်ဗျားတို့လည်းပဲဝိသုံးမလဲတာကိုသတိထားကြည့်။အဲကိုကကိစ္စတစ်ခုနဲ့လမ်းလျှောက်သွားတယ်။မသွားဘူးလားသွားလား။အဲဈေးသွားမယ်တခါကျရင်ပေါ့။သွားရောသွားတယ်သွားနေတဲ့အချိန်မှာဟုတ်ပြီလား။ကိုကစဉ်းစားရတဲ့နေ့မရှိတာရှိတာ။အရေးတရားမျိုးလို့အကြောင်းအရာတစ်ခုလို့စဉ်းစားနေတယ်ဆိုတော့လမ်းသာလျှောက်နေတယ်။ရှေ့တဲတဲ့ကလူတယောက်လာတာကိုမမြင်တာတွေရှိဘူးတယ်လေ။ဟုတ်ပြီလား။အဲ तू ကလှုပ်လိုက်တော့မှတွေ့တော့မှဟန်မငေးနေတယ်ဆိုတော့သူ့ကိုမကြည့်မိဘူးလား။ကြည့်ပြီးတော့ဘာဝိညာဉ်ဖြစ်တော့စက်ခုဘာဝစ္စလည်းတော့အဲဝိပါကလေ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 ရောကိလေသာကမလာဘူးလားလာလားခင်ဗျားအတိတ်ပဲမဖော်ဘူးလားလားသူ့ကိုနှုတ်ဆက်တော့မယ်လေ तू ကတော့ခင်ဗျားကိုမနှုတ်ဆက်ဘူးလားနှုတ်ဆက်လားနာမည်လည်းပြောနေပြီအာရဝဲသာလည်းပြောနေပြီကိုယ်ကလည်းသူ့ကိုပြန်ပြီးနှုတ်ဆက်ဖို့မလိုဘူးလားလို့လားစဉ်းစားလိုက်တော့ဒီအတန်ကြာမှုပါလေဒီမျက်နှာလည်းမြင်မှုပါလေသူ့နာမည်ဘယ်လိုပါလိမ့်ဆိုတာချက်ချင်းပေါ်လို့မရဘူးမရှိဘူးလားကြည်တာအဲ့ဒါဘာဝိကအလုပ်လုပ်နေတာမနောဝိညာဉ်ကအတိတ်မှတ်တမ်းကိုမရှာဘူးလားရှာလားအတိတ်မှတ်တမ်းကသိမထင်ရှားတော့ချက်ချင်းမပေါ်ဘူးတဲ့ဟုတ်ဘူးလားဒါဆိုအဲ့ဒီဝိတ္တိခင်ဗျားတို့တကယ်မလဲခဲ့ဘူးလားလဲခဲ့လားလဲခဲ့တယ်အဲ့တော့သူကတော့ချက်ချင်းသူ့မှတ်တမ်းကပေါ်နေတော့အတိအကျပြောနေတယ်မဟုတ်လားဟုတ်လားကို့မှတ်တမ်းထဲမှာသူ့အတန်နဲ့မှတ်မိတာတော့အမှန်ပဲမျက်နှာကလည်းဒါပေမဲ့အဲ့ဒီလူကိုဘယ်နေရာမှာတွေ့ခဲ့တယ်ဆိုတာပေါ်လို့เอ้ยไอ้ลูกเปียวนี่เปียวเองนี่ตู้อตันเนี่ยมาปาล่าတော့ปော်ทွားတယ်တဲ့ไอ้ဖြာใจที่โหတော့ခင်ဗျာနေရာပြေးလို့ကျွန်တော်အဆင်ပြေတယ်ဟာတင်းတင်းတည်သွားပြီใจที่โหမှာလာပြေးနေဆိုလူတွေမကြောက်ဘူးလားကြာလာเอ้ยသူတဲခိုးတဲ့နေရာမှာနေရာမရတော့လိုက်ရှာနေတော့သူတို့ကဟာလာနောင်ကြီးကျွန်တော်တို့နေရာမှာတဲလို့ไอ้ลูกပြေးတယ်ဆိုတာမပော်ဘူးလားပော်လာပော်ทွားတယ်ไอ้တော့မှ तू ကပြန်ပြီးတော့အာရဝန်သာမနှုတ်ဆက်ဘူးလားနှုတ်ဆက်လာเอ้ยไอ้ဒီလူပြောတာတဲ့ไอ้ဒီလူလုံနေတာတွေကခင်ဗျာတို့ဒီဘနောဝိညာဉ်အလုတ်လုတ်တာမမှန်ဘူးလားမှန်လားအဲသင်မထားတော့တိကိုမသိဘူးတဲ့ဒီလိုဝိသုံးမလုံမမသိလိုက်ပါဘူးတဲ့နော်အခုပြောလိုက်တော့မှအဲ့ဒါတည်းကဝိသုံးမနဲ့မဆိုင်ဘူးလားဆိုင်လားဆိုင်တယ်အခုနှစ်ခုပြီးသွားပြီပေါ့မြင်တာလည်းပြီးပြီကြားတာလည်းပြီးပြီအနံ့ရတာလည်းမရှိဘူးလားရှိတာအဲအနံ့ရလာလည်းရှိတယ်တဲ့ကဲခင်ဗျားတို့ကအခုဆိုရင်ဒီမှာလာတဲ့ခါကျတော့ဟိုဟူစာအုပ်ဝယ်တာတွေဘာတွေရောမရှိဘူးလားရှိတာเออสาวเวเรตะหยอกก็วินดีตะหยอกก็ไม่ส่องอ่ะก็ส่องอ่ะล่ะส่องนี่ล่ะป่ะฮะล่ะแกชื่ออ่ะอมุธมิยะวินดีเลยนอกก็อมุธมิยะลาเลยส่วน तू อ่ะเยมวยสุดท้ายอ่ะ तू เยมวยน่ะกูนักข้องเนี่ยไม่อยากวุละอยากล่ะฆานะวินดีบาวุษะล่ะเออวิบากะเวเลเลတော့กิเลสาวกอญิญญีล่ะอธิเวพอล่ะกูอ่ะแลเยมวยต้องแกพูดได้เลยฮ่างาดีเยมวยต้องพูดเลยดีเยมวยอ่ะเปลี่ยนเทศกะเยมวยอมุษาငါတုံးခဲ့တာကုံသွားလို့ဘယ်မှာဝယ်ရမှမသိဘူး။ तू ကဖွန်ပန်သာဝယ်နေတယ်။မနှောဝိညာဉ်ကမလုပ်ဘူးလားလုပ်လား။ဟမ်အတိတ်ကိုမှန်တယ်မရှာဘူးလားရှာလား။ဟာ तू တုံးလာတာ तू ဘယ်မှာဝယ်လဲမသိဘူး။ငါသူ့ကိုမေးဦးမှာပဲ။မလုပ်ဘူးလားလုပ်လား။ဝယ်လဲပြီးတဲ့ပြီးတော့လှည့်ပြီးတော့ तू မနှောကန်နေရသဘောမကျဘူးလားကျလား။ဝစီကန်ကလှည့်မယ်မေးဘူးလား။တကယ်ကြီးညီဆိုတာပြင်းတဲ့ကရေမွေးလား။ဘယ်လိုမျိုးစားလဲဆိုဟုတ်တယ်ပေါ့။မဟုတ်ဘူးလား။ဘယ်ဆိုင်မှာရလဲငါပြောစမ်းမလုပ်တတ်လို့လား။အဲ့တော့ဝယ်သုံးမမလဲဘူးလားလဲလား။လေလေဟုတ်ပြီလားအနံ့ပေါ်မှာမူတည်ပြီးတော့လေလေတာပဲတဲ့ဘုရားရှင်ကကဲအရသာပေါ်မှာရောမူတည်ပြီးမလဲဘူးလားလေလားเนาะကျွန်တော်တို့ကမိုးငါးစားမယ်ဇ
chati mi malu ni mian mui ngah di mana lor cuit awal lah cuit awal mui ngah elah yang mesti dah sih dah. Tapi kemarau aku mui ngah cah cuit lor mesti ni sama mian unam jenah bawa ni no. Saku ini ni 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 kudu aku tu mesti dah ule. Tetar ni mui ngah uji biro macam ngah mesti awal lah sih lah. Kemarau cuit awal mui ngah mah di mana sih dah di mana cuit awal mui ngah yang ni sih mesti dah sih dah. Tapi ni lah mian ilah. Tasai ni mah kujai tak saya, kudo am sahul asalah. Eh, elu lupa nama, elu siapa. Jenaroh yang umat suri ni mohinga siapa ni? Kujai ni mohinga tua sahul. Ati ni mohinga, ni nama mohinga. Miao miao doju mohinga, mesti ura siapa. Kau mohinga cakap jero mohinga bagai minyebi. Minyebi ni, wibah kau. Oh, sekarang cecah me. Wah, tebi tebi he, le tebi tebi bejo le tebi tebi. Ha, ngasahul ni doju mohinga ni tulai dah. Eh, mau lah, mau lah. Saya no, to kau me pun me, mana awak ni am lula lula, dojo mungkin ada tu de, nama bapa Paula pala. Saya no, kau mawe, ada lula kili dah awak lula, saya betul kau mawe, jangan saya kau me lupa la, ngah saya kau me lupa la, eh kili dah ni mampir la mampir la, mampir biro ma, mana orang ngah, semua macam la, cakap cakap, kaya kau kalai, oh, zona macam kau la kalai, kau biro besar dia macam dia la, besar dia macam wala wala. Kuat-kuat sura zewa wenye di bawah jauh abi, hula. Orang mungkin apa kamu mienye, dewe pade menoga ngah kaino kaya ngah dzon kade walai de yada poro bawah jauh. Sekarang mana hula leda, zewa wenye berpi hula pi la. Eri yada aku mibiro menoga wenye dewe pobiannya. Oh ngah lili caya, tiapa pobo lili caya tu la. Yada madan dia ni dia tu go, madu tercua sasa caya. Dilumlah. Eh, ini mana ni leh siro? Tuga lele macam ibu dah cai. Oh, aku pola leh present sendiri yang ada lele, past sendiri yang ada lele siro. Madula dula. Eh, lusuh kau ni leh sumpah lagi. Aku bila ngaji deh ia dah dah siro. Macam lu sumpah sumpah lah. Kau ni lu sumpah do menoga ngan doa macam awal. Kau ni sura ni menoga ngan naudzon sama sabu kainah sabu kainah. Naudzon tak kado guasu mawala wala. Bawa ini biar pih. Jangan, ayah dah lihat siapa poro yang sufiat kau ni, menolong tu boleh naik tu susah kapau, mula hula. Eh tu, depan kuno naik depan kuno tambah down lah. Dulu kami ada temuin cara, wedung mana pau lah pa. Eh ni wedung mana leman tigo, mantibu, no piye sih? Di sana di lu pior mana kami ada wedung ni lah, mula hula. Wedung mana ni lah, jalur ya. Eri wibu piaga pioni dah, kami ada rumah mana dah di sini no, wibu mian gaya mian apa tu ali, ada siapa yang mian kenal dia tu, kuah kuah macam ada siapa mana dia, kami ada wibu mian saya, wibu tu mahu pior ha, tu apa lah tu, wibu kaya lu ya lah, eri kemana ni dah, pior dah udah macam orang bama, mesti kulo jenari siapa bahasa piani ni, tu apa lah, eri lu leh ni dah. Eh, ramu yang saya ni, gua kau beli ulah lela. Tapi saya ni, leli lah. Baru lo, aku lo, eh, eh lo leli lah. Aku benda kunci itu. Tunggu, baru mienye, ciare, anayaare, sare, legu sih bi, no. Kenal ngagua, tiada mune pada lo, lansiau dah, cinta cia, no. Kau nyau ni suruh lansiau cina siapa pi ulah pi dah. Menolong angan sahpet. Nasihat cene sudah sanam segam down sura, down sura kaya kanggo makanya kaya na, beci dau cua, makanya kaya na, beci dau cua ni nanti cari sura betiula tiada, tiada betiula tiada, kaya wenye, oh di mana dia udah jalan, oh ubah kau betiula pula, kau ini lepik pula kile dau kani, di mana pula pula, aku cerau cerau, tu mian cerau lah ngah cerau, ah ngah cerau, oh game tiu su. Masih sembilan dia lu, dia berapa pula pula? Sembilan surai dia menolong angkat wajah bi nak cerau dicawu, cua, pula pula. Nyabe cerau dia jamin cerau, tidi mifu la pula. Kaya, wenye, bebi yang jaro, wibaga wo, era umi biro sega, ngaye nyabe cerau, ngaye jauhnya lu pula. Eh, ngaye nyabe cerau, sembilan surau menolong angkat wajah nak pula. Lain, air lu ni kemiaru lansiau ni dah le, wudhu ma pala ma paula, pare, air lu pion ni, lepas ni kemiaru, ni sen lu ni do amu mana miadi, wudhu mana kini yad lah, miahula, miahu ni, air dah periksa temu pa,
ဆက်ဝိုင်းဟာခန္ဓာမှာလေးနေတာဘာမှမလေးနေတာနော်ဆက်ကူမှာလေးတာလားခန္ဓာမှာလေးနေတာလားအဲခန္ဓာမှာလေးသွားပြီတဲ့နော်ကဲအခုဆက်ပြောမယ်တဲ့ခင်ဗျားတို့လုံနေတဲ့အလုပ်တွေပါပဲတဲ့ခင်ဗျားတို့မျိုးကလည်းပဲတော်တော်ချမ်းသာဝင်ရတယ်မော်တော်ဆိုင်ကယ်တွေကလည်းအများကြီးပဲဟုတ်ပြီလားမီးပွိုင်တော့တခုမှမတွေ့ဘူးရန်ကုန်ကျရင်တော့မီးပွိုင်နဲ့တွေ့ပဲဟုတ်ပြီလားမီးပွိုင်မှာသုံးခုမရှိဘူးလားရှိတာမီးနီမီးဝါမီးစိတ်ရှိလားမရှိဘူးလားကဲအဲ့ဒါလေးကိုပြောကြဆုံးကာမောင်းတဲ့လူကာမောင်းတဲ့လူကမောင်းလာတော့မီးနီလေးကိုမမြင်ဘူးလားမြင်လားဘာဝိညာဉ်တို့ဆက်ကုဝိညာဉ်ဘာဝိလေတို့စကူဉင်လေပြိနေကိလေသာရမလားအလုလုပါလားဩငါတင်ထားတယ်လိုင်စီယူတော့ကမီးနီဆိုရင်ရရမယ်လို့အတိတ်မှမဖော်လားဖော်လားရုံဏကိုရက်ခိုင်းတယ်လားငါ့ကိုရက်ခိုင်းတယ်လားဩကိလေသာကအဲ့ဒါလိုလေရက်ခိုင်းပဲလို့လေဖော်တော့မနောကံကနေပြီးတော့အလုမလုဘူးလားအလုလုလားအဲ့တော့မရက်လိုက်ဘူးလားရက်လိုက်တာအေးအဲ့ဒီအချိန်မှပဲနောက်တစ်ခါမီးရမွာဘူးလားဝါလားဘာဝင်ရင်တော့စကူဩကိလေသာကအတိတ်မှမဖော်ဘူးလားဟာမိဝါဆိုရင်မောင်းဖို့အစင်းနဲ့ပြင်ဆိုတော့မနောကံက6လောက်ကိုခိုင်းပြီးတော့နံပါတ်1ဂီယာ2ကလပ်လီဘာနင်းမထားလိုက်ဘူးလားနင်းထားလိုက်နောက်တစ်ခါမိမစိမ့်ဘူးလားစိမ့်တာဘာဝင်ရင်တော့စကုဝိညာဉ်ကိလေသာဝကဟောမိစိမ့်ဆိုရင်မောင်းခိုင်းတာအဲ့တော့မနောကံက6လောက်ကိုအမိန်ပေးလိုက်တော့မမောင်းလားမောင်းလားအေးအဲ့ဒါလိုနဲ့မော်တော်ကားမောင်းမောင်းဆိုင်ကယ်စီးစီးအတူတူပဲပုတ်ဘူးလားဟုတ်လားအေးအဲ့ဒါလည်းဝတ်သုံးမှမပါဘူးလားပါလားပါနေတယ်တော့ဒါလေးတွေအားလုံးတရားရှင်းပြတော့မှအတိပ္ပယ်နဲ့တကွဝိသုံးပါ့ကိုကွနားလေတယ်ဟုတ်ပြီလားကဲကောင်းပြီတဲ့အခုခင်ဗျားတို့ဒီကျောင်းမှာစာသင်ရတော့ကဏ္ဍနေမတွေ့ရလားတွေ့ရလားဟောတော့ကုတို့ညီမြချင်းတွေနဲ့တွက်ခွင့်မရှိဘူးလားရှိတာကဲအပေါ်ပု္ပ္ပာကိုကြည့်လိုက်ရင်မမြင်ဘူးလားမြင်လားဘာဝိညာဉ်တို့စကုဝိညာဉ်တို့ဘာဝတ်လဲတို့ကုတို့အကုတို့မဖြစ်သေးဘူးပြီးရင်ဘာဘွက်ကလိုက်လို့ကိလေသာကအတိတ်ပဲမဖော်လားဖော်လားငငယ်တော့ကသင်ထားတယ်ရှေ့ကဘာကဏ္ဍတို့သင်ကဏ္ဍနောက်ကဘာကဏ္ဍတို့ခလေကဘာလှုပ်ခိုင်းတဲ့လက္ခဏာပေါင်းတဲ့ခဏလှုပ်ခိုင်းတယ်လို့အတိတ်ပဲမဖော်လားဖော်လားအဲအဲ့တော့အတိတ်ပဲဖော်လဲဖော်စိတ်အတွက်နဲ့မပေါင်းလားပေါင်းလားမနောကံကဒီမှာအတိတ်ပဲဖော်တယ်မနောကံကမပေါင်းလားပေါင်းလားစိတ်နဲ့ပေါင်းတော့နှစ်နဲ့ငါးနဲ့ပေါင်းတယ်ဟုတ်ပြီလားပါဇက်ကဆိုတော့ခုနှစ်လက်ကရေးတော့ခုနှစ်အော်ဝတ်သုံးပါးနဲ့မတွက်ဘူးလားတွက်လားအဲနောက်ပု္ပ္ပာတစ်စုပ်ကိုကြည့်တော့မမြင်ဘူးလားဘာဝင်ကြီးတို့စကဝိညာဉ်ကိလေသာဝကအတိတ်ပဲမဖော်ဘူးလားရှေ့ကဘာကဏ္ဍတို့နောက်ကဘာကဏ္ဍတို့ဒါကဘာလုခိုင်းတာဩ तू ကဆုံးဖြတ်လိုက်တော့မနောကံကစိတ်နဲ့မမြောက်ဘူးလား3အလီလေးရတယ်6အလီလေးရတယ်မဆုံးလားဆိုလား6 3 20ဩ78ရုပ်ပြီကဲ638လက်ကရေးတော့78အေးအဲ့လိုဆိုရင်ခင်ဗျားတို့လုံနေတာတွေကနေ့စဉ်လုံတဲ့လုံတွေကဝတ်သုံးမှရှောင်လို့ရတာအဲ့ဒါကြောင့်မလို့ဝတ်ပါအေးခုမှပဲမြဲနေတော့ဟုတ်ပြီလားဝတ်သုံးမှနဲ့ဘဝကသွားနေတာဘုရားရှင်ကပြောနေတာဟုတ်ပြီလားအဲ့ဒါလေးတိမှကမြန်မာစာတွေကြတော့သင်ထားတော့မဖတ်လို့မရတော့ရလားအော်ရောရောနဲ့ဖတ်နေတာပဲလေမြန်မာစာအဲ့မှာပါဠိစလုံးလေးရှိတဲ့ရှိတော့ဆက်ဖတ်လို့ရလားရက်သွားအတိတ်ပဲဖော်လို့မရတော့ဘူးဟုတ်ပြီနော်ဒီလိုဆိုရင်စာဖတ်တာတို့ပါလို့တာတို့အလုံးဘာနဲ့ဆိုင်တော့ဝိသုံးပါးနဲ့ဆိုင်နေဒါကြောင့်မလို့နေစဉ်မိမိတို့ဒီဝိသုံးပါးနဲ့กินလို့ရလားမရဘူးလားအေးမရဘူးတဲ့နော်အဲအဲ့တော့ခင်ဗျားတို့ဒီဝိသုံးပါးမှာလည်းအခုပြန်ကြည့်ရအောင်ပရိစ္ဆသမုပ္ပါမှာဒါဝိပါကဝဝိပါကဝကိုခင်ဗျားတို့ဆက်ဝိုင်းမှာသင်ဘူးတာဝိညာဉ်ဏ်ယုတ်တလာယေရနာဖတ်တာဝေဒနာတဲ့ဝိညာဉ်ကတော့ဒီမှာပါသွားပြီ။နာငါတင်ညာဝေဒနာစေဒနာအဲ့ဒါပါတော့နန္တရာဟုတ်ပြီလား။ဒန်နဲ့ယုစကုပ္ပတာမဟုတ်လားဟုတ်လား။အော်မြင်သိကစကုပ္ပတာကြားသိကသောတာပတာရခင်ဗျားတို့ဆက်ဝိုင်းမှာရေးတဲ့စကလုံးနေပဲရေးလိုက်ရင်မပေါလားပါလား။ဝိညာဉ်နာယုအော်ဟုတ်ပြီတော့နောက်ပါတော့သလာရတာဆိုတာအပြင်အာယုံမရှိလားရှိတာဟုတ်ပြီလားအဲ့ဒီအပြင်အာယုံကဘယ်ထိလာလဲဆိုအဲ့ဒီကနေပြီးတော့ဟောဒီစကုပ္ပတာရအထိကိုအပြင်အာယုံလို့ကောက်ရတယ်ဟုတ်ပြီလားသလာရတနာဟုတ်ပြီလားအဲ့ဒါကိုတော့ပါဠိလိုအကျယ်ချဲ့ချင်းယူပါရတနာလို့ခေါ်တယ်ဘာလို့ရဲဆိုအယူပါရတနာတဲ့အသေးစိတ်ပြောမယ်ဆိုရင်အဲ့ဒါအဲ့ယူပါရတနာကအဲ့ဒီပုံရိပ်မျိုးလုံးလေးကိုရောက်တာလားအလင်းစွမ်းအားပဲရောက်တာလား
Yubayaranaga, Yudiyarama, Alinswan Aw, Kawyare, Yubayo, Hopila. Dileya Leyago, Padarani, Liasitadim, Tobulatula. Onagum, Dwala Dwala. Ediani Biro, Onago, now the Pine Payan. Editoba, Mine Pungi Podwara. Erago, Seku Padarani, Naku Tudu, Duguro, Sekai, and Nalu Kawyare, Balu Kawdaro. Dala Yanamusi, a twin, eh? A bien, hobila, a twinga, a no lo da jaro, a lin swan arm hodo, yodo, yope, yase, swan are, dagaro, kulu, natabiru, di hari within hama, the wapa bade, daro, yadari, the wapa baba, wood, and not bahu da people who, kamiaru, dizzy, shimbiani, ah, a good piercing, da wipa, kawusula, davelu, nale, geno, kobi, wayan, nan yo. Dala Yerana, di Dala Yeranane, di Ayeranane, Matila Tila, Hodi Niyama, Pata Pete, Dina Dingati, Duye, Mazola Zola, Era Balu Koro, Pata, Era Rubioli, Pata Pisia, Widenas, Yamasola Suela, Dabo, Eddie Widenadi, a Joe Widena, Bawinado, Eddie Mizigale, a Jose Piro, Mimini Kudu Akudu Pibila. Pitching, though, be any waiting up in Ile, Kuzu, Akuzu, Mapit, the Baba, you know, Ella down, Ella, a Jew waiting, I look quite. Get Ella, Moody Bima, Camaro, Kili, Dawaku, Tana, Ubada, Balu Donaro, Camaro, Sawama, Yula Yela, Ubada, Lemio, the Bibi, Ada, Wadu, Bada, Camaro, Sawama, the Mibiba, who? Pula hola, ubara ulimu tenai bari baru ada waru bara, teju bara, tila baru bara, kamu bara, ada waru bara tu kuku baca nara. Ngah ini haiya, ye mici udah cila. Ero tenane ubara ngah ayu mici bula bula, menawi ni mah hobi lah. Mena tu ngah sura ubara ma baula bara. Oh, eda ni tuala eda. Tu ngamine swa ada waru pada hobila. Eru pale pahor di tenaga. Mami mesui sui mici bula cila. Yang tu sui joda api mbiangula biangula. Emba mbiangula mana? Elu biangi lah. Kami no. Eri doma tenaga ubana nara kama buah melaula. Kama wo. Mabula. Kandung baga. Eragu budi bikan ni melubula laula. Laute. Eru dia biangi dah dia. Perisa tempoh bah, mahu ulah ulah. Aku kemarin lewatlah seku bermala kena malah. Era jamlu kena nyayau sunyo, mula mala. Mana? No dalih degu tima. Opiasi ni terbawa tiada hari degu nale mal. Kau mili degu sepiro mili degu cerdah tahun degi. Aku kile tahu ka dia kan sudah mahu ulah pola. Kita dah muka dia kan, biarlah elah biarlah begitu mah. Jadi mih aku kuat leh ini, hobi lah. Tuh tu lewe, satu lu yang, oh. Kita dah muka mih satu am ini biar. Oh satu ini, tuh ni bukti ni. Banyak satu am ada biar lu mila itu. Pinjaman ini satu bah. Banyak satu am. Pinjaman sudah logi pinjaman biarlah mau wibadana. Oh wibadana pinjaman ini, keku. Asal tu ni tenome, no? Aku pertama pilih daro, sama tu dah lo. Wudi, leni leme, bawa bi no. Asal tu dah yang kili dahwe, jatuh ame, si, jatuh ame. Kau bilang, ed lo piora aku, wira naga ni, tenam aku ni lo piora. Macam mana sih na? Eladu belu lawa mantai me piro, tigo, mantai buat, bazarne me joni dahwe, wira naga ni, tenam aku ni me piora piora. I aku jatuh ame. Jadi ni tu usah tenom, hobi lah. Kalau begini, aku duriya lu, mien mula mien lah. Mien no, dewe poro uten dulu, yang dulu biola biola. Yang dulu pido aku menolong aku doa kami ni ulah. Eri niama kenali jale sama pihak. Eri itu doa ni mien, doa ulah doa lah. Wajikane kaya kami pihak, pertama tenom ya ulah ya lah. Oh, tu negoran mien cint sayi mien ulah. Sayi ni lah, sayi ni, eri juga eri lalu ni lah. Tapi, wajikan kaya kan melayu, ku terima, melayu lah ya. Menolong kan, dikau, dikau, dia doa dari, mula hula.
Richard Sainz lalu kau ni, yang leh ni dah, dia biasa ni, elu leh ni dah. Pilihan aku bawa ni, wajikan ni kaya kan, tiada lagi. Jambu tiada kan, wajikan ni kaya kan, tiada. Kamiaru, kain ni dah, tu bawa la. Menolak kan, tiada tu. Eh, jambu ini tu bawa sahun tiada kan, tiada sahun tiada kan, ada tu je cakap. Kau kau ni dek, wajikan ni kaya kan, aku belum pernah. Aku digang digang tu pioni dah. Menolakkan ni, belum pihul dah pihul. Ini kembali, ini menolakkan pionai bal, pionai tulah kena ngabala. Oh, ngala kena ngabala. Oh, dekero tulewe kena ngabah yunamé, ngalewe kena ngabah yunam, kena ngabah yunam mana mian, mianan pihcin pihcin ni ni dek duka dek di bala. Lungen ni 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 lang ma dong ma kuadwaro tu yuji ha ngade dong pubi. Uzani di sini, ho, pinjaman bapa tahu lah. Yang ni wenai bapa wenai, pinjaman, wibadan pinjaman wenai. Toda meyau dobu de jenari muda pihatuar, bapa tahu lah. Oh, tu aku biang biang ni cik. No wibadan pinjaman wenai dia kat tu le, kena ngapa be, kule, kena ngapa be. Lengan ni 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 aku kuala dia, tu angare ku uzani de, oh ujian dia lama. Melonjakan ini, kau dah lepasin ini balah. Oh, tu ini memang ulama. Eh, tama dayti guenai, tama tingkap apa sih? Eh, apa ni ame game? No, eh, ame game siapa? Tungchan itu, pioni dah. Oh, eh, lu suruh kekisam siu. Oh, kamera tama daytiga. Kau ni apa kau ni apa? Tu deh be, sayna be, eh, nong tu melonjakan pira be, suvi rokua. Kau ni apa? Tahu lah dah. Kuah biasa no, kaya yo yo, uti ye, kena tahu ni apa sih, pasang tahu no, orang jubi tua, kau ngah kau yang lusa no, sebelum pasang mama, lulai bula, era zaman lu nauta kamada dia, parmi kudo, mepi bula pila, bewega cedu bula, kenya wega cedu bula, seisura nak ku malu bule, kenya ni juga jo kiri dah kah jadwari, piya, mepiola piola, eh era zaman lu asatu nai bodi, wibadana kenya ku dapu malu lula lula. Eh lula, eh lula lula itu apa? Yuna, ngamau dong. Yuna ni sudah tenaga cecen mungkin lalu jadi lah. Eh dah jauh tenaga kuba uye dia, macam mana je lah. Eh dah ni pioni dah. Eh dia aku nale ma, no betul ma aku dicah nale ma, lula lula damar. Ada, keke aku sudah terolit bawa bawa tu abis, no. Aku soin kemarau mida juga mah, ini yang tuan ye, kau seni kau dami hari betul la tu la, tu je. Kau mimpi ni seni dah dami lu, cecah betul la tu la, tu je. Bahu so, ini macam ni, ni lain tensian ni lu, betul la la. Ini lain tensian ni dah ni, tu cuma bingsu dia. Tepat la tu ebi, tenten la betul ye. Kau macam ni, tensian malah, main ni mah. Eh, elu tu la. Eh, aku kemarau ini yang cie, yang dia main mah tu le, ngaya dia tampil dah. Bukan ulah, mima tu ini, ngah mima, mesti ulah je lah. Kita dah wujud, mesti ulah mian lah. Mian ni, elok elok ni dah. Tuh bapa bini, elok kan, ni lain elok ni jadi tu. Mian no aji tu, ada yang popi dah. Eh, koga di bini ada ni, ya tu amisu. Tuh orang lelul no ameli. Taka taka leli dah ameli, ala. Kemudian dia ibu anak yang sedih dia mencuri ulah. Cuma abang ye di ni ibu anak solah ila, igua solah. Dalam la piorai dah. Piorai ni senjali, senila kena ngawala. Eh, elok lebo no. Eh, orang ini lejeng mau belula lula. Eh, apa pion ni dah? Biar kan lejeng mau lejeng apa? Tu bapa bini, no? Lejeng mana? Zai hawa pion lu yah. Bapa pion lu yah lah. Zai hawa, zai dene sa. Tua me, zai dene sura bapa uzi dene zai tu. Eh, pionya uzi dene zai ku. Ah, lejeng juga mah. Tu bapa bila. Kaya elok lejeng mah mihala ro. Gunale dah lah. Oh, seni bang dah. Kan sunu sunya lah be. Hot di dah bi. Oh, kamera kah tama dedi. Awilah, kain yang seni mahu nampi dari jauh. Pihdo lewe dehero kena ngapa? Pihpian ni deh duka deh, cincin balalu, nale doka. Eh seni deka, seni pihine gua kuno lada deh. Hala, kemudian seni pihine seni deka, tika nala deh. Edelu wibadana, pihnyau, dong piu dua mesui. Kamiaru mida azudi, cincin dada niyamala, seni ye niyamala. Era megin sebane nidi. Bane ni jiro. Piaga megin siapa hotara? Atau macam apa bu? Atau siapa bu? Belu atau siapa yang mesti jenya?
Megan Shiba, Saudiani, Saitero, Yago, Mayaudrobu, Saudero, Shirajida, and Saudero, Saitero, Mayaudrobu, the pony oil, and never like Oregon. Fulala, Saitero Lazaro, Mayabu, not Bello, don't chamber, so that they met out of Digo, Madila, a good thing, Epinia Yadiga, a don't chavo thing in art. He would know how they be so in Kobo, Bewak and Nation. Aye, kill it that way, so deep. A good Camaro, kill it down with the man. Lala Binays and I would Danaro, Dejido, Paula Pala. Connemio de Loma, kill it that way. Camaro, Yimitabra Yala. Deity, Vidigesa, Lova, Doda, Mana, Boadana, Oiza, Eda, Aloha, kill it, Tao, the Baba Bino, a Camaro got. Oh, place at the Boba Man, then come at your Dijaja. ดาก็တော့ပြစ်စုံပံအကြောင်းလို့ခေါ်တယ်အကျိုးလို့ခေါ်တယ်အတိတ်အကြောင်းကအဝိဇ္ဇာသင်္ခါရလို့မခေါ်တော့လားဟောတော့လားနော်အတိတ်အကြောင်းကိုအကြံပြခေါ်ထားတာပါတဲ့အဝိဇ္ဇာဥဆောင်တယ်သူအထိပ်ပဲခေါ်တယ်အတိတ်ကဘာဥဆောင်တော့ဒါပေမဲ့နောက်ထပ်စကားလုံးဖြစ်ရအဝိဇ္ဇာဥဆောင်ပြီးတော့အနုတ္တိယခုနှစ်ပါးသလုံးလောက်တာလို့ဆိုပါမှန်နေဥဆောင်တာကိုအဝိဇ္ဇာလို့ပြောလိုက်တာတော့အတိတ်ဘဝတော
da adai jong wa le be anudiya khona ba ne be ma ni ga u la ni ga la eh pisauk pai ja yin no tana u saung ne oh khmyar lo san kwai ma ma tei u la tin da tana u saung ne byo da anudiya khona ba da lo a chou win de su ma ma ne de tbo pa bi no da ri a lo ti si chin lo khmyar lo phi swet bi da de no parisa tamu pa ka tbo ri ya kae khu so yin toro le tbo pao twa bi de no a khu parisa tamu pa ko အဲ့တော့ဒီပရိစ္ဆသမုပ္ပါဒ်ကိုရပ်ဖို့ဒီဝိပဿနာပညာနဲ့မှရလို့ရတယ်။ဘာနဲ့ရမှာတော့။နော်ဝိပဿနာပညာနဲ့ရတော့ကျွန်တော်တို့သင်ထားတဲ့ခန္ဓာ၅ပါးဖြစ်ချင်းဖြစ်ချင်းဒီသဘောလေးတွေကိုသဘောပေါက်သွားပြီဆိုရင်ရလိုက်ပါတဲ့။ကဲခုခုနပြောတဲ့အတိုင်းပေါ့။အမအလုရှင်တဲ့အလုသမားလည်းဒီလိုရှိပါတယ်။တကယ်တော့ဒါယုံနဲ့ခန္ဓာ၅ပါးတို့နှလုံးသွင်းနိုင်ပဲ။အော်သူတို့တွေကကံဆုံလို့လို့တာအချင်းချင်းမိနေတာအချင်းချင်းကျေစုပြုနေတာဒါလေးမြင်မယ်။ခန္ဓာ၅ပါးဒုက္ခတဲ့အချင်းချင်းပဲလို့နားလည်လိုက်ရင်သောတာအရှင်ကတိုးမှလာရော့သွားမှလာရော့သွားမယ်เนาะဒီကဘာပမာရှိတဲ့ပညာရှင်တွေကအကျံပြောတယ်ဒေါသဖြစ်ပြီဆိုရင်မနောကံမှအရင်ဖြစ်တယ်ဗမာအရင်ဖြစ်တာဟုတ်ဝစီကံမှအရင်မဖြစ်ပါဘူးတဲ့ကံသုံးပါးကိုတခြားကြည့်ဗမာအရင်ဖြစ်တာနော်အဲ့လိုပညာတတ်တဲ့ပုဂ္ဂိုလ်ဟာဝစီကံနဲ့ကာယကံကိုမကူးခင်မှာအသိအချာလေးစောင့်ထိန်ပြီးစဉ်းစားပြီးပါစိတ်အေးအေးလေးထားပြီးပါဟုတ်လားဒီလူကိုစိတ်ဆိုးနေတယ်ဆိုရင်စိတ်ဆိုးတဲ့အတိုင်းဒီနေ့ပြောမယ်ဆိုတာကိုသီးခံလိုက်ပါငါမနေ့ဖန်မှာပြောတော့မယ်ဟုတ်ပြီလားအဲ့လိုသီးခံလိုက်ရင်ဂျားထဲမှာဒေါသတိုးမှလားယော့သွားမှလားအဲယော့သွားပြီဆိုမနေ့ဖန်ကပြောတော့ကြမ်းမှလားသိမ့်ပုတ်သွားမှလားအဲဒေါသယော့သွားပြီဆိုပြောတဲ့အကြောင်းအရာတွေကမှန်းမှလားမှန်သွားမှလားဟုတ်ပြီဒေါသဖြစ်ဖြစ်ချင်းပြောရင်အကြောင်းအရာတွေကမှန်မှလားမှန်းနေမှလားအေးမှန်းနေရင်ကိုဘဝမနစ်နာဘူးလားနစ်နာလားနေနာတယ်တော့ဒါကအကျံပြောတာလေအခုလိုဝိပဿနာပညာနားလည်ပြီဆိုရင်ထိမ့်ထိမ့်သိမ့်သိမ့်နဲ့လှုပ်သွားမယ်ဆိုရင်နာခံတဲ့သူလည်းပဲနားမဟုတ်ဘူးလားဝင်လားဝင်သွားမယ်ကုသိုလ်လည်းဖြစ်တယ်ပြင်စရာရှိရင်လည်းပြင်လို့ရသွားမယ်တော့ဒီသုံးပါးကိုကျွန်တော်တို့သိသွားပြီကဲကောင်းပြီတဲ့ဒီဝိသုံးပါးကိုသိပြီဆိုတာနဲ့ဒီပိုင်းနဲ့ကျွန်တော်တို့ဘယ်ဝိကိုပဲအဓိကရပြင်ရမှာတော့ကိလေသာဝိကိုအဲ့ဒီဝိကိုတရားအထုတ်မှပြင်ရမှာလားနေ့စဉ် daily life မှာပြင်ရမှာလားအဲ့ကဲကဲကဲစီမတယောက်ကအယောင်စည်းစည်းတယောက်ဖြစ်တယ်ဆိုကြစို့ဟုတ်ပြီလားကုမ္ပဏီတစ်ခုကဝင်ထမ်းပေါ့ဟုတ်လား तू ကဒီစတိုးဆိုင်ကြီးတစ်ခုမှာ तू ပစ္စည်းကောင်တာတစ်ခုတာဝန်ယူရတယ်ဆိုရင်ဝယ်သူလိုက်ရင် तू ကလိုက်မပြဘူးလားရှင်းမပြဘူးလားအဲ့ဒါအယောင်စည်းရဲ့တာဝန်မဟုတ်ဘူးလားဟုတ်လားအဒီပစ္စည်းကြီးတွေပြောမယ်ဈေးနှုန်းပြောမယ်သူ့ရဲ့ကောင်းမကောင်းကြီးပြောရမယ်မဝယ်သေးဘူးဆိုပြန်သိမ့်မယ်နောက်ပစ္စည်းမပြဘူးလားပြအေးအဲ့လိုပြရင်ပြရင်နဲ့အကုန်သာပြတယ်အဲ့မိမမဝယ်ဘူးဆိုရင်စိတ်မဆိုးဘူးလားစိတ်ဆိုးလားအဲ့ဒီကမှားသွားတော့ပုတ်ဘူးလားဟုတ်လားပြန်စဉ်းစားမှကို့တာဝန်ကပြရတယ်တာဝန်ပဲဟုတ်ပြီလားဘာပဲဖြစ်ဖြစ် तू လဲခန္ဓာ၅ပါးပဲကိုလဲခန္ဓာ၅ပါးပဲဘောပါပြီတော့အဲ့ဒီအမြင်မြင်ထားရင်စိတ်ဆိုးပါမလားမဆိုးဘူးကို့တာဝန်အရာကို့တာဝန်ကျင်အောင်လုပ်မယ်ဝေဒါမွေဒါကိုနဲ့မဆိုင်ဘူးသဘောပေါက်ပြီနော်အဲ့ဒါလို့နှလုံးသွင်းပြီးရောင်းမယ်ဆိုရင်ဝိပဿနာပညာမပါဘူးလားပါလားပါရင်စိတ်ဆိုးစရာလို့လားအေးအဲ့ဒါလို့ဆိုရင်ခင်ဗျားတို့ဘဝလမ်းကဖြောင်းမှလားကောက်မှလားအဲ့ဒါလို့နေတာကိုဝိပဿနာနဲ့နေသူလို့ခေါ်ပါတယ်ခင်ဗျားတို့ဝိပဿနာနဲ့နေတာကအိမ်ရနေခြင်းသလိုနေပြီးရိတ်တာမှရှူရှိုက်လို့ပြန်လာဖြစ်ခြင်းသလိုဖြစ်
ဒါဆိုရင်မဂ်ဂင်၈ပါးနဲ့ညီနေတာလွတ်နေလားလွတ်နေတာပဲအဲ့ဒါဘယ်သူမှသတိမထားမိဘူးတဲ့ဖြစ်နေတယ်ဖြစ်စေနေတာဟုတ်ပြီလားအေးအဲ့ဒါကြောင့်မလို့ဒီဝိသုမတရားခံကိုနားလည်ပြီဆိုပြင်လို့ရသွားပြီနော်ဒါဟာကျွန်တော်တို့ဒီစိတ်တနုပတ္တနာပဲကဲဒီမှာလေဘုံလေးကြီးကိုသေချာပြန်ပြောပြမယ်ဝေအမြင်ငရေပပြန်ပြောပြမယ်ကြည့်အခုဒီမှာဝိပါကဝတ်ကိုကြည့်လို့ရှိရင်ဘုရားရှင်ကခေယပရိသတ်သမုတ်ပါတင်တာကဝိပါကဝတ်လေတာငါသူတစ်ပါးယောက်ျားမိမမဟုတ်တဲ့ယုတ်တယ်တဲ့မဟုတ်လားဟုတ်လားမြင်တာနံခန္ဓာ၄ပါးမဟုတ်လားပရဒါရဲ့ငါခုပေါင်းတာခန္ဓာ၅ပါးအလုံးမလုံးလားလို့လားဒီလိုဆိုရင်ဝိပါကဝတ်ကငါသူတစ်ပါးယောက်ျားမိမလားယုတ်တယ်လားဟောစဉ်းစားလို့ရသွားပြီအဖြေတစ်ခုထုတ်ပြီနော်ခလာပရိသတ်သမုတ်ပါကလူကြီးကကိလေသာဝတ်မလဲဦးလားလဲလားတဏ္ဏဥပါဒံကနန္တရားတွေဘာတွေတို့အဲ့ဒီနန္တရားတွေကအတွင်းစိတ်နဲ့အလုံးမလုံးလားလို့လားအဲ့ဒါလဲနန္တရားတွေမဟုတ်လားဟုတ်လားအဲ့ဒါတွေကယုတ်နံမဟုတ်လားဟုတ်လားဒီယုတ်ကိုမိပြီးတော့ပောက်ဖွားတဲ့နံတွေမဟုတ်လားဟုတ်လားကိလေသာဘောကတော့ဘာပဲဟုတ်ယုတ်တယ်ဩကာမဝိကကမနောကံကစိတ်ကာယကံကယုတ်ဝစီကံကယုတ်ဘာတို့ယုတ်တယ်ဒီလိုဆိုဝိသုံးပါလေတာငါသူတစ်ပါးတောင်ကြမိမလားယုတ်နံလားအေးအဲ့လို तू ကသင်နေတာအဲ့ဒီဝိသုံးပါကယုတ်နံမှသိရင်ငါရှိမှလားငါမရှိဘူးလားဘာလို့ပြောရမှာတော့အေးတရားမလို့ခင်ဗျားတို့ပြိဿသမုပ္ပါဒ်ရဲ့ရည်ရွယ်ချက်ကအတ္တပြုတ်ဖို့ပဲဘောပေါက်လားသူရွေချက်ကအဲ့လိုတင်လိုက်တာဒီလိုဆိုဝိသုံးမနေတာဒီပရမတ္ထတန်တရားလို့ခေါ်တယ်ဗာတန်တရားလို့ခေါ်တော့ယုံနဲ့နေမလဲဦးလားလက်လားတန်တရားနှမိုးရှိတယ်ခင်ဗျားတို့သိတာသမုဒိတန်တရားပဲသိတယ်ဗာတန်တရားတော့အဲသမုဒိတန်တရားဘယ်လိုလဲတော့လူဖြစ်လိုက်နတ်ဖြစ်လိုက်ခွေးဖြစ်လိုက်အပေကြလိုက်နဲ့တဘွားပြီးတူအကြာကြီးမလဲဦးလားလက်လားအကြာကြီးလဲနေတာလားပြစ္ဆုတ်ပံမှာမြန်မြန်လဲနေတာလားဘင်းရင်လည်းလေကြားရင်လည်းလေတဲ့တို့ကြောင့်ဒီဟာကိုပရမတ္ထတန်တရားလို့ခေါ်တယ်။ဘာတန်တရားလို့ခေါ်တော့အဲပရိစ္ဆသမုပ္ပတန်တရားကိုဘာတန်တရားလို့ခေါ်တော့ပရမတ္ထတန်တရားဆိုပုဂ္ဂိုလ်တ attva နဲ့လေတာရုပ်နာခန္ဓာ၅ပါးလေသေးလား။အေးအဲ့လိုပြောနေတာဝိပါကဝင်လေရုပ်နဲ့နာကိလေသာဝင်လေရုပ်နဲ့နာကာမဝင်လေအေးအဲ့လိုပြောနေတာအဲ့ဒါကိုပရမတ္ထတန်တရားလို့ခေါ်တယ်တဲ့။ဝိပဿနာအားထုတ်ပြီးသူစီပရမတ္ထတန်တရားကိုနားလည်ဖို့လူတွေသဘောပေါက်ပြီနော်အေးဒီလောက်ဆိုရင်တော်တော်လေးကိုအဆင်ပြေသွားပြီတဲ့ကဲခုဝိမာအမြင်ငရဲမှာအပဆိုတော့ပြောတော့မယ်သောတပတိမဲ့ရပြီဆိုရင်ကိလေသာဝတ္တေခုနှစ်မျိုးမရှိဘူးလားရှိတာဒိဋ္ဌိဝီဇိကိစ္စမကုန်ဘူးလားကုန်လားအပေတကားမပိတ်ဘူးလားပိတ်တာဟုတ်ပြီလားအပေရသေးလားအပေကုန်သွားပြီလားဟောကဲဝိမာအမြင်ငရဲမှာအပဆိုငရဲကသောတပတိဖြစ်ရင်မပိတ်ဘူးလားပိတ်လားသောတပန်ဖြစ်တဲ့ပုဂ္ဂိုလ်ကဝိကမလဲဘူးလားလဲလားအဲ့ဒါပြောနေတာသဘောပေါက်လားမသိဘူးဝိမာအပြည့်ခမည်းတော်ကဝိနေတာဘယ်လိုလဲလဲစစ်တာသူများခြေတော်ကိုရိုက်ချွေကိုခြေတော်ပြန်ကျူးတာဝိလေတယ်လို့ထင်တယ်အဲ့ဒါကံကံရကျသဘောပေါက်လားအဲ့ဒါကမ္မတက္ကရတမ္မာဒိဋ္ဌိကိုပြောတာသဘောပေါက်လားဝိလေတယ်ဆိုတာဒီဝိကိုပြောနေတာဟုတ်ပြီလားဝိသုံးပါးရလို့ကိုမရဘူးတဲ့သောတပန်ဖြစ်ရင်ငရဲအာပိတ်သွားပြီလေဟုတ်ပြီလားအဲ့အဲ့ဒါကိုပြောနေတာသဘောပေါက်ပြီနော်ငရဲမှာပတယ်ဆိုတာသောတာပန်ဖြစ်ရင်ငရဲကတော့ရပ်သွားပြီဝိကတော့ရပ်လို့ယဟန္တာဖြစ်မှရပ်သွားမှာပရိနိဗ္ဗာန်ပြုမှာသဘောပေါက်ပြီနော်အဲ့ဒါကြောင့်မလို့ဝိမှာအမြင်အေးအဲ့ဒီအထိပယ်ကိုပြောပါတယ်တဲ့ဟုတ်ပြီနော်ကဲအခုတို့ပရိစ္ဆသမုပ္ပါပြီးသွားပြီပရိစ္ဆသမုပ္ပါခေါ်တဲ့စိတ်တ ानु ပတ္တနာတော့ပြီးသွားပြီတဲ့ဓမ္မ ानु ပတ္တနာကိုဒီနေ့မသိဘူးတဲ့မနေ့ကမှသိမယ်ဟုတ်ပြီလားအခုသင်မှာကခမားတို့အတွေ့ဝိသုံးပါးနဲ့မှီပြီးတော့အခုဒီကနေ့တရားအားထုတ်တဲ့လေ့ကျင့်ကမသိလို့မရဘူးတဲ့စပြီးသင်ရတော့နော်ရက်ကသိမ့်မရှိတော့ဘူးအာနာပါနာအားထုတ်ပြီးအခုစတင်တော့မယ်ဟုတ်ပြီလားအခုထွက်လေဝင်နေအာထုတ်တဲ့ယောဂီသည်ကိုကိုကိုငါသီးနဲ့အာထုတ်မှလားယုံဉာဏ်အသိနဲ့အာထုတ်မှလားယုံဉာဏ်သီးနဲ့အာထုတ်မှပါအခုသမာဓိတည်ထောင်ပါဦးဝိပဿနာသမာဓိလို့ခေါ်တယ်ဘာသမာဓိလို့ခေါ်တော့အဲခေါင်းသမာဓိနှမျိုးရှိတယ်မပြောသေးဘူးဝိပဿနာသမာဓိကိုဒီတိအရင်ပြောမယ်ဒီနေ့အာထုတ်တဲ့သမာဓိကဘာသမာဓိတော့ဝိပဿနာဆိုတဲ့ခေါင်းစဉ်ပါတဲ့အတွက်ကြောင့်စိတ်တည်ငြိမ်အောင်လုပ်တဲ့ယောဂီသည်ငါနဲ့လို့ရမှလားယုံဉာဏ်အသိနဲ့လို့ရမှလားအဲ့ဒါအတိပ္ပယ်ဖွင့်ဆိုချက်ပဲအဲ့ဒါဝိပဿနာတမာတိရဲ့အတိပ္ပယ်ပဲဟုတ်ပြီလားထွက်လေဝင်လေရှုမှတ်တဲ့သူသည်ငါသည်နဲ့အာထုံနေရမှာလားယုံဉာဏ်သည်နဲ့အာထုံနေရမှာလားအဲ့လိုအာထုံမှာဘာတမာတိလမ်းပေါ်ရောက်မှာလဲ
Kau wibat na tamari lama jauh terli wineli shudin bungli bungli ne piame de. Cenaru, nakau ne limu la wena. Enak ubali lu koro. Enak wineli gu jutia lu matapi. Palu matau. Wayom si udah sila. Wayom sura liu miala. Memiau dapat limu lijuli debe. Tengeru tu jauh lu kore. Tama nubat na teno ma tu jauh ma podoam. Lolo de jauh lu matame. Jadi, wanita ni ni ala jadi ala. Airi wanita ni, sudah ni dia kan, nak kau apa ni? Wanita ni, nak kau mana? Nak kau dia wanita apa? Nak kau apa ni? Kau ini, tiada betul ada tiada. Padahal ada usir, habis lah. Kaya, padahal ada. Tahu tu, nak kau dia mana? Bapa dah usir tu. Air apa macam ni? Kau ye bi, nak kau dia mana? Kaya, padahal ada usir. Ha, yuk nak kutu bi. Oh, wanita baru. Wenye yo, nak kau ni marga, sini bida kaya betara yo, siapa siapa? Adi kaya betara yo di kanga di South Harare, nanti aja di nene, betul aja di nene lo. Di ye biar bawa nama ya ulah jala, paleo cem kaya ulah kaya, kaya dah ni betul ulah dia, kaya dah ni aman nanya ulah bi, bawa bi no, ada lo be betara yo si balamaro, nana lime, aje macam ni. Kau wenai tu lalu asai bi sulai deka, wuriannya asai sulai me. Sulai kau lelaya, nak kau ni wen bawa la wen bawa la. Kaya betara yoku titui dalam titui bula. Titui biro potai bi wen bawa vali me, ini lelaya, aku bilah. Ada lo titui le dabo potapa ayu, balu koraro. Titui le dabo ba ayu lo koro. Potaba ayung alebe yuk babi, balu yuk be. Kau kemiaru, kanakuma, abobai ma, awene, pada rayu ne, beti udati lah. Elau potaba ayung betuan, dua babi no. Aku lesu do yuk ne, kaya pada rayu beti udati lah. Ba ayung borang, adui ayung, era yuk be. Eri adui ayung le borai borai, seikhliku. Tiang lukain tare, oh, betul tiang lukain aro. Ngaku tiang kain ala, seko tiang lukain. Elamun seko tiang kain macam ni dia. Tiada ni niya boma seka yau la yare. Yau la ni seka jila macam baru. Tiji, wenya, mata si, tenya, kandar si, wira, taidun si. Ero kaya pada rama milu tu bawa ingin lo kor. Awi kaya ingin pide suria wiba kau ba, mabulah lah. Oh, kaya lo itu mana saya seni biu biar ni dia. Sudah naik de suria kaya ingin ni apa apa ayam leu mesti ulat tida. Tiada muda boleh tida ngati jalau sikat tida. Ih tiada amat hukum. Era dua bawa ni cinta ba, hobi lah. Ngati lu, madu ame. Lupa apa bino? Adui ayam le polai me. Ti le ti le me. Ti tu di ngala wenya la. Pada apa awi ngala yula? Eh dah bu biar dah suah nale thawa. No dah wibat la adu dom mesui. Eh dom ma wenya ngat adui le uti dulu. Tenya awam ma bulah mada. Mada wenya awam khanzala khanzala. Eri khanzamu ma daya pele ma babu ma daya pele. Mabahu le, ini yang kaya mah pelu, aduka maduka, balu koro. Oh, kaya wenye mah, duka, duka, aduka maduka lu, mesti kau lah, mesti kau lah. Oh, aduka maduka ni le, kanzare dua de. Pada apa ayu, tiada ni ama, wenaga amatan buure timu abe, ada ni, ini yang timu atencam, tidak matang, buat atencam lu. Eh, mukhanzamu ah, macam siapa? Namu cemu bapalu, bukula hula. Eh, ini lo dah boleh degu, nane thar. Eh, lo, shudun lai de, kaya betul ni, tiada dah boleh degu, ayam tu, wenyang apa tu ibadat dia. Ti lai dah, wibah kau bukula hula. Eh, lo lebi dah, kile dah oga tanah. Pinya lemba lah lo, ngadi de lo, lo lai ye, madu ayo, bukula hula. Shudun lai de, ne berdua de lo kile dah lai malu, ngadi de lo. Laita jere, era jom bani asadu aro. Pin, kemarau uten tapi bani asadu amaro. Pin yane asadu balu piolai tharan. Baba bino, elu shudunai tiada timu le poleka. Pin yane katai bio, senza bi, dicaji.
Sin dan oh winai liang ngama mukwe baru yupe. Dah sin dan ni lah, sin dan ni lah. No kaya pada ni ti dah. Putha ba ayuhale yupe. Ini hal itu ti ti ni dah. Seke lupe ngane masain bulu ama angkang sin dan daye tunda daye tudube. Eda aku tambah tingkap palu, khobadi, ha, palu kuaru. Kehabi ku jenawa, kamiya, wiba aku mibiru dua beba alu piore. Kamiya aku aman dua kayna ida, aku dua kayna. Aman dua kayna lah, aman dua kayna. Aman dua boleh jenawa tingkap lagi. Jenawa tingkap, sekarang dua beba ni, sekarang ni aman, biola biola. Wiba aku kini dah aku belai belai lagi. Aku dua lagi dah ni di mana, ngan ni dua lagi lah. เอ้อำมาตวยมีมาซูลุบ่าวตวยไข่นี่ล่ะอำมาตวยไข่นี่ล่ะเอ้ตะชู่ก็ดิโลตะบ่มาปอกบ่รู้ปะปะอยู่วิปัตตนาอาจารย์โหจาวูนาวานี่เนี่ยเปล่าได้คาจรอ้าวิปัตตนาสุราเนี่ยอำมาปิสุบันอายุหมู่ชื่อว่าลาบีตัวอดิกูแล้วไม่เปลี่ยนเนี่ยไม่จาวูล่ะจาวูล่ะอนาคตเลยไม่ตั้วเนี่ยบ่มาไม่ตวยเนี่ยสรุปจนว่าตวยไข่นี่เลยสรุปไอ้อยู่เนี่ยจนเนี่ยสั่นเจ็บมาบ่รู้ล่ะเอ้ aku tuai kain ni dah, amah mahu, aman tuai kain na. Jangan orang tuai kain kemiaga, amah ni we kongsiau tuai de tuai. Eh aku mesti ada tengkap balu, kore de tu bawa la. Eh aja aku megi cewa uti nombe tu jama da. Kini aku megi ni mana, tama di di, tama tengkap balu ye mitau la. Eh di naku ne atu ama, piya piora bibi tu bawa. Eh di aja aku ni jamu, ni de tembe ni dah, aku pilih ni. Kini aja lu ni tuai ni dah, mesti ada tengkap balu mahu de balu, tama. ตมะเดฐิฉันไม่ผิดล่ะเพล่ะงาไม่รู้ยุ่งนะยุ่งนะไม่รู้ล่ะเดี๋ยวโซยชูต้วยเนี่ยนะยุ่งนั้นกวยตะละไม่กวยล่ะเอ้อดิโลเปียวนี่ล่ะเอ้อโนนามรูปปริเฉดญาณตัวเอ้อล่ะเว้ยยุ่งนั้นกวยเนี่ยอติเนี่ยถั่วเหลวินเหลวบนมาสึกคลิเมียนเนยินวิปัตตนาตมะดิขอเลยตมะทะตมะดิไม่รู้ตบบ่พี่เนาะตมะทะตมะดิก็รอด่าเลยยุ่งด่าเลยไม่ทันเอาชูถั่วเหลวที่วินเหลวที่ฉะไล ไอ้ดาตีดอดีดาเมงานเนี่ยตีบาดีไอ้ดาจังตมัฏฐะตมาธิตบบ่พี่เนาะวิปัตตนาตมาธิสุดายุคนั้นปอมมาตะไกนาเนี่ยพี่มาชุยาดาเนี่ยไอ้ดาน้ามันเลยกูวิปัตตนาดาลุเตเล็ดตะลงเนี่ยเลยกัดมาล้วยล่ะล้วยล่ะล้วยตัวรอเนี่ยกุตุรอยาเลยเด้ปาฏิกุตุกูไม่ยาไหลผู้ตบบ่พี่เนาะดูดีโลไทนี่ได้ดูอภิสิทธิ์ดาสุดบ่เข้าบ่อู้เด้กุตุยาบาเด้จนเราเปล่าเนี่ยนะ โดยยาเจงวิปัสสนาคุดุรอดากูสุรุดาเด้เข้าไปล่ะไอ้ดาเจ้ามะลุเตชาเตียบาเด้อกูเปลี่ยนเปียวเมเด้อกูดิกิสสาเลวเนาะจิเอากูถั่วเลวินเลเลวชูตวินเนี่ยคันมางาอณีเนี่ยชูตวินเนี่ยล่ะคันนางาบาอธิเนี่ยชูเอามาล่ะเอชูเอาละวินเลสุรางาล่ะยุบตบาวะล่ะคันนากูตะคูลงกูถิมาล่ะกายปะตาระยุบนักงเลยุบเวถิมาล่ะเอ้ไอ้มาถิดากายปะตาระละงาล่ะยุบล่ะ ยิ่งยิ่งเช่นที่เราพุทธะบ่อด้วยยิ่งมาเป่าละเป่าละสิ่งเหล่านี้ก็ตีนี่เรางานกูตีนี่ละละด้วยตีนี่ละด้วยอะไรงานอะไรอยู่ละตีตัวงานอะไรสิละเอร่าบาปเว้ยนี่รู้เอร่าพิโรนี่ด่าเอร่ากูนามารูปะปริศนาเนี่ยรู้ขอเรียเอรีตีเลนเนี่ยจะเช็ดตีได้ตีได้เนี่ยกรรมตัดที่ถอดเด้ตัวบ่าวพี่น้องเอรีกรรมตัดที่อาบารมีกูดูพิจารณาบี ปาลีโลวิวัฒน์นิติดากุดูเลยขอเลยเราจะกันเลยตั้งแต่วิกาลุ่มยาวเตะกุดูวิวัฒน์ลุ่มขอเลยนอตันนี่นี่นี่ตรงนี้นิติดาตาจีนิติดากุดูเอร่าปารมีกุดูเนี่ยตุลุเบไอ้จักรลงเลยอะขมิอาลุเอร่าโลชูใจมันจะเช็ดใจตีใจตีใจกามาลุขอดีไอ้กามาจังกามาตาดีเด ทวดีไอ้ริการมาดาดีปาร์มิกุโดพี่ดีไอ้ริปาร์มิกุโดเรียนเจ้าข้าเมียนผู้เนี่ยพี่เปียวมีตัวบ่าวพี่เนาะไอ้เอรุตุเซงเอเซงเอตัวเลยเมย์เด็ดตัวว่าวันนี้ก็เอาไปละทารีย์กูจะแก่กูเอรุโรลีเวลาทวดไลเน่เช็คข้าเซงก์อาทุนนี่เนาะเชนี่มีเอาละยาละไอ้ริเชนี่มาทายทาร์ร์เอาส่งอัลวาเรียซาบีมาดาวน์ละนาละเอ้ยนาร์ร์มานามังก้าดาวน์นัดดาวน์ละ ยกขันนาตุดาวเวนตุท่านสาวนี่มาเป็นงานเนี่ยไม่ใส่หูมันนานเนี่ยลูกไม่ไปเลยนาคูมันนากามูเพราะว่าล่ะแกนาบีสุดว่าเบเบติมากานาเรียนาเบติมานาเรียนสุดว่ายกิกุไรมันตีอยู่ละตีละแกจะมาไทยนี่บีไทยนี่บีไทยนี่รอดที่เบเบติมากานาบีสุดนั้นเนี่ยที่ไปเนี่ยเวนันดี้อะไรยาวมาแล้วยาวละบารีโรวิญญาณ
tinya widana sidana number na ba yaw la lo di winyan ga ba winyan lo kaya kaya winyan me na de niya ku le winyan yaw le yak ko hoi di niya ma di winyan ma shi do bu de phaya ga sait ga byai ni ni niya lo lo oh a da ko poun ni ti bo ma lo la lo la yo so ye na de niya le ya di niya ma ma na u la na la na de niya le ko ma ti u la ti la ti de so da na de niya nai bu du yak ni bi lo sait di nga la dan dia la oh sin sa ji di so ai niya le a ma sin sa ji a ku dia a thauk de di sait kle be ma ma twa ba ne be ma ni kai da lo a twe a yong ma ni ba lo pyo ya sa ne ba lo na de niya yo yak la nga ma lo yak da la sait ma lo yak da la ei ai lo so yin sait chi chang tin cha da la ma tin cha u la a da pyo ni da de vipattana ha nyan ye အရာတဲ့ဘုရားရှင်ကပြောနေတာအဲ့လိုပိုင်းခြားတိမှယုံဉာဏ်တဘာဝကိုထင်ထင်ရှားရှားနားလည်သွားတယ်တဲ့ကဲအဲ့တော့မှနားတဲ့နေရာမှာနာတာကိုဝိပဿနာရှုပါတော့တဲ့ဘုရားဘာရှုမှာတော့ဒီဒုက္ခကိုပိလနာဒုက္ခလို့ခေါ်တယ်ဘာဒုက္ခလို့ခေါ်လို့အဲပိလနာဒုက္ခကျွန်တော်တို့သင်ပထားလားသင်ထားလားပိလနာဒုက္ခဆက်ပြီးဖိလေဖိလေညှင်းဆဲမှုဖြစ်လို့ဆက်မနာဘူးလားနားလားနာတော့ပဲဒါသူအဓိပ္ပာယ်ပဲဒါတော့နားရဲဆိုတာခံနိုင်လို့နာတာလားမခံနိုင်လို့နာတာခောက်ပြီခံနိုင်တော့ကနာကိုမနာဘူးလေစထိုင်တော့ကနာသေးလားခံနိုင်တော့မနာဘူးဟောနာတာမခံနိုင်တော့လားငါမခံနိုင်တယ်လားယုတ်မခံနိုင်တယ်လားအဲ့ဒါကိုယုတ်နဲ့ငါနဲ့မကွဲတော့စောစောတော့ငါမခံနိုင်ဘူးပဲဘာသာပြန်နေတယ်မဟုတ်ဘူးလားဟုတ်လားငါမခံနိုင်တယ်လားယုတ်ကမခံနိုင်တာယုတ်မခံနိုင်ရင်နာရမှာငါလှုပ်လားယုတ်လှုပ်လားအဲ့ဒါတမန်သင်္ကပ်လေဒီအတွေ့ကအမှားတွေ့တာလားအမှန်တွေ့တာလားတဘာဝပေါ်မှာတဲ့တဲ့တွေ့လို့ယထာဘူဒညာတဲ့ဘုရားကပုပ်လားဟုတ်လားအဲတော့အခုနာတာသိသွားပြီဩယုံနာနေတာနာတာကိုသိတာရောငါလားစိတ်ဟုတ်ပြီနာတဲ့အတွေ့ကြောင့်ကြည့်မနာတော့ကဝေဒနာကဘယ်လိုခံစားပြီလို့အဒုက္ခနာမှာပေါ်တဲ့ဝေဒနာကဘယ်လိုခံစားလိုက်တော့အဲဒါလို့ပြောနေတာဒါကြောင့်မလို့ဒီမှာကြတော့ခံစားမှုကထင်ရှားလာတယ်မဟုတ်လားဟုတ်လားထွက်နေဝင်နေကြတော့ခံစားမှုထင်ရှားလာလားဝိညာဉ်ထင်ရှားလာလားအေးအဲ့လိုပြောနေတာဒီမှာကြတော့နာမပေါ့သူထင်ရှားလာလို့ဟုတ်လားဝေဒနာကဒုက္ခနဲ့ခံစားတော့မှနာတယ်ဆိုတာထင်ရှားလာတာအဲ့တော့ဝိညာဉ်ကအားပြော့သွားတယ်ဟုတ်ပြီလားအေးဒါကြောင့်မလို့ဘယ်သူဥဆောင်နေတော့ဒီမှာကြတော့ဝေဒနာကခံစားမှုကဥဆောင်နေလို့နာမတိတာအဲ့လိုဆိုရင်နာတာကိုခံစားပေးတဲ့ဒီငါလားဝေဒနာနန်းလားသူခံစားပေးလို့တိတာရောငါလားဝိညာဉ်လားအဲ့ဒါလို့နားလေလိုက်တာကိုဝိပဿနာအတိလို့ခေါ်တယ်ငါသူတစ်ပါးယောက်ျားမိန်းမပါသလားမပါဘူးတဲ့ယုံ nant ကွဲသွားတယ်ဟောဘာကွဲသွားလဲသူ့လို့သူ့လို့တယ်ဆိုတာမရှိဘူးနားရှင်းတာအေးအဲ့ဒီအချိန်မှာချက်ချင်းပဲကိုယ့်နေရာမှာကိုမှတ်ပြီးတော့အသာလေးရွှေ့လိုက်ပါတော့မရှိဘူးနားရှင်းတာเออเอลโลဆိုရင်နောက်နာတဲ့ကျင်တဲ့နေရာဒီမှာဘယ်နေရာနာလာနာအချိန်ပေးเสียရလို့သေးလားကိုယ်နေရာအပြတ်မခံနဲ့ဟိုဒါသူ့လို့သူ့တို့ဒါအသာလေးပြင်မယ်ဆက်မှတ်မယ်မရဘူးလားရလားအဲ့ဒါလို့မှတ်ပါများလာရင်ကျင်သားရလာတော့ခါရုပ်ခန္ဓာမှာလေ့ကျင့်မရဘူးလားရလားရလာရင်နာတာတွေဝေးသွားလိမ့်မယ်သဘောပေါက်လားဒါကြောင့်မလို့ရိတ်တာဒီမှာပေးထိုင်လို့ရှိရင်နောက်ဆုံးမနာဘူးဖြစ်သွားတဲ့အခါမှာသူတို့ကသဘောမပေါက်ဘူးဒုက္ခကြော်သွားပြီးသူပြစ်ထက်လိုက်တာသဘောပေါက်လားအေးလေ့ကျင့်ရင်ရတဲ့ရုပ်ဆိုတာခင်ဗျားတို့ပြင်းရင်ပြင်းနဲ့ထိုင်သွားရင်နောက်ပိုင်းတဏှာကြီးတို့တစ်ချိန်လောက်ပဲနာတော့မယ်သဘောပေါက်လားမသိဘူးအဲ့ဒါရုပ်ခန္ဓာရဲ့သဘာဝတဲ့ဟုတ်ပြီလားအဲ့ဒီခရာတိသမားတွေခြေထောက်တွေပါတယ်မတန်အောင်လက်တန်လားလက်တွေပါတယ်အုတ်ခဲကိုခြာရင်မကျိုးလားကျိုးလားကျိုးတယ်မွေးမွေးချင်းကိုမရိုက်ကြဘူးငငယ်လေးကမာတာကိုမရိုက်ဘူးလားနောက်နင်းနေမာတာနင်းနေမာပြီးတော့အလေးချင်းကငါခန္ဓာရင်ရှိသလားရုပ်ခန္ဓာရင်ရှိသွားလားအေးအဲ့တော့သူတို့လက်ကမနာတော့လားဟာဗါတယ်ဒုက္ခကြော်သွားလို့လားအဲ့တော့ရုပ်ခန္ဓာစီလေ့ကျင့်မြအောင်လာရလားအေးရတယ်အဲ့လိုပဲဒီဆရာဝန်ကြီးဒေါက်တာအိုးဦးမောင်ကနိုင်ငံခြားမှာသွားပြီးပညာသိနေဆရာဝန်ကြီးကဆုံးသွားပြီဟုတ်ပြီလားအဲ့တော့ဟိုအင်္ဂလန်ကပြတိုက်ဒီမှာသွားကြည့်တော့အင်္ဂလိပ်စစ်သားကြီးညောင်ကအုတ်ကုံပေါ်မှာစောင့်နေရတယ်ပြတိုက်ဝင်ထွက်မှာလေအဲ့ဒါသူတို့အဲ့ဒါသူကပြတိုက်တဲ့ဝင်မှတ်ဆိုင်မှာအပြင်ထွက်မှတ်ဆိုတော့အဲ့ဒီအယုတ်ကြီးတွေတကယ်တော့စစ်သားတွေပဲသူကအယုတ်ကြီးလို့ထင်နေတယ်အဲ့ဒီစသားတွေကငြိမ်လုံးအကြီးတော့ဝေးတနတ်ခိုင်ပြီးတော့မြက်တောင်လည်းမခါဘာလည်းမခါတော့သူ့စိတ်ထဲမှာအော်အယုတ်ကြီးတွေပဲသူထင်းနေတယ်အဲ့အဲ့ဒီအယုတ်ကြီးနဲ့မှသွားပြီးတော့မှတ်စုရေးတယ်သူကတ်တည်တယ်
Masa tu ye ni tu jangan piang wenda lai, piang cawda lai boleh. Adi lu ni, naikwe lau cai lama. Sekarang si tu jalan si mah wong tu. Adi buat sedan ni ku biasa naikwe. Kau ni naikwe, kau sedan ni aga kau tu sih, kau ni orang tebi tu jani apa? Ha luri we. Tu sih cai bah, kau bilah. Luri mana mesti bu? Sedan ni lalai lama, bapa tu. Luman dia, ke luman mesti aw. Nyai biro ni nai nai surai temari ya, ni dah. Tiada apa bila, tapi ada bimbel ni, pilih. Bayu nama mesti beri kau ni, mau lah hula. Eh, dah dah weng, engkau ni ada jangan kau lejar ni. Hau bila, salah ni, apa lejar ni? Ye wali tuan biji, hau bila. Dada, mesti kau ni nampak jawab ini kaitan dia lah, macam mana? Si raja ni lene kian di tanah awal, era bau lejar ni lah. Era bau ni lah, yuk kau ni asal lejar ni, jangan. Kanai ni era zaman tu tuha, ngengeng dia tenai so tenai, naik wel naik, malu pene legend harom, malu pene, ni naik dua orang, dua tahun sekolah boh, dah lama pene, fahulah fahulah, ini dah dia guru dia nama dia, kenyal tu dia tahun kena, abby abby kena mau, fahulah, agak dah lama kena, mau kenyal tu dia tahun ni dia orang main ni niya pene naik ya, niya, eh dah dia macam siapa main dalam bila, bah tahun abby kena tenor lah. Bahu, eh, ini ane pergi tempat dia ada mana teh hole, ayi yogi dia kat toro toro, tenai dia jahre tu aja, tu naik di, jahro, siaro ad belungu biwal, jina ayi yogi, eh, tu korai mana ini no bule, ayi yogi tu apa mire, hobi lah, tamari kau luan jilo, dah ayi, tolai dah, tu naik lulu, adali thay naik ni, pemahamnya dia di thay thale, mau pergi ya, tu mire. Ero tengah iya tu biasa. Sembiar tu naik surat. Tapi lor dali. Halu sama orang tengah iya. Tapi lor muda tu tengah tengah semua ini ngah naik caw naik mata dah payah dah. Eh payah ni. Tapi aku ateng jalan itu ayah aku tu. Pauli dah pernah dah tua lah. Kekhu jenama pula nak kita bawa bawa mino. Pertama tali wili, curai kama, pola mah yunang kau boleh melula lula. Kelude, dekiru nabi suin nade ni aku sih miau la jau la. Nara gua beti ula ti da. Aman dah itu lah, nara ngalu la yau lula. Nara gua ti da ngada wana nanda wana. Bagua lalu, yunang kau bi suin melura budau piemu belure. Hobi la. Kami ada wah di mana sesuap. Hobi la. Di mana temari ya roma, ay temari ga. Mereka TV mah biasa, kelas ini bersih lah. Adik aku ni lah, namu cemu pala. Bapa aku, era jauh lelai ni mesti naik mule. Adi lo tibo deh, sesuah aku mina jua jaga. Di doha aku tibo mina, mahu aku jua jaga. Tuh bapa bina, wibri nama doha aku, shubu sesuah aku mina itu kaima. Tamari kau kau meyakin mah, namu cemu mah, menau siapa menau siapa. Eh era aku menau siapa aku, pijanet pimu melula lula. Elu piani lah, elu piannya piannya. Wibat lah nyampai piemeh, pien temari ada kah? Anissa aku piemeh. Elu Anissa aku belu piemeh, belu shumeh sura. Nau ni mah, tempi mah shua mahal. Kau minat tahu ni shua dong? Dah nau song shumeh, no di ni di. Kau cai je eri apa ni? Thay, kalau thay mahal, thay lu yale. Jam piemah le, thay lu yale. Hobi lah. Nau song malai me, hui cian le, thay lu yale. Bae ibu jual le, pale le, thay lu yale. Tuh bapa ulam itu, adika ibu we ye jide, awi la, atau dia cima, adika aga wibadna nyam cibu we ye jide, tetapi bapa ye mencibu, no, tu mami curo. Kadine tetapi insan thayngai me, no, mana panjaro ma, cinga biaro lo. Kecenderu nama me Ria Budi dan nama T Mimi ye ada juga ciamé, nama me Mimi ye ciamai. Era ni nyinyut do Ria Budi Mimi itu dabaya piti lu bumi matawar, hobi lah. Tumian Thailand ni lain ni dia meluwabu le. Eh dika ga, wibadana atau je pinya nyanguro ya aw lu tawar, hobi lah. Okay, we now so ni makan lu si, adi lu thay lu mea wu de, ayah de pele, ni amah, adi kema, wibadana syudade, adi nyangah we, atau
ဝင်သွားပါတယ်ကဲဒီကြောင့်မလို့ပထမဦးဆုံးအနေနဲ့ထွက်လေဝင်လေလေးကိုစိတ်အားစိုက်ရှုမယ်တဲ့စိတ်အားစိုက်မယ်ဆိုတာဟာအခုဒဏ်ခန္ဓာ၄ပါးပဲเนาะဝိညာဉ်သင်ညာဝေဒနာစေတနာကိုပြောနေတာဟုတ်ပြီလားစေတနာနဲ့ဝိရိယနဲ့အခုပေါင်းနေခေါ်တယ်ဒီအားစိုက်တယ်အားစိုက်တယ်ပြောတာเนาะနန္တရားကအားရှိတယ်ဩအခုထွက်လေဝင်လေလေးကိုပုံမှန်တဲ့နည်းနည်းလေးခပ်ပြင်းပြင်းလေးရှုပေးပါတဲ့အခုလိုကျွန်တော်ရှုခိုင်းတဲ့ခပ်ပြင်းပြင်းဟာရှုရှဲရှုရှဲအတန်ပြီးဖို့မဟုတ်ဘူးเนาะတာမှန်တဲ့နည်းနည်းလေးအားစိုက်တော့အခါဝင်သွားတော့လီလေးဟာအာလီနဲ့ဝင်သွားတဲ့အတွေ့နှာခေါင်းတွင်းမှာထိတွေ့ပွတ်တိုက်မှုလေးဟာထင်ရှားလွယ်ပါတယ်တဲ့နော်အဲ့ဒီခါကျရင်အာယုံယူရတာလွယ်လို့အားစိုက်ပါလို့မြစ်တာရက်ခံပါတယ်အေးအဲ့လိုလီလေးအားစိုက်လိုက်တဲ့အခါလီလေးဟာနှာခေါင်းတွင်းကိုဝင်သွားမယ်ဝင်သွားတာနဲ့ပြိနေနှာခေါင်းမှာရှိတဲ့ကာယပဇာရယုတ်ကိုထိတွေ့ပွတ်တိုက်မှုလုပ်ရပါတယ်အဲ့ဒီထိတွေ့မှုသဘောလေးကိုသိနေပါလိမ့်မယ်ပါဠိလိုတော့သူ့ကိုဖုတ္တပအာယုံလို့ခေါ်ပါတယ်เนาะတိုက်ချင်းလေးတစ်ခုဖြစ်ပါတယ်ဟုတ်ပြီလားဝင်တဲ့အခိုက်မှလည်းထိတွေ့မှုပေါ်ပါမင်းအစုတ်သေးကိုလေရောက်ပြီးနောက်တစ်ခါပြန်ထွက်တော့အခါနှာခေါင်းအတွင်းကပဲဖြတ်တမ်းပြီးထွက်တော့ကြောင်းအဆူပါဝါယောလီဟာနှာခေါင်းအတွင်းမှာရှိနှင်ပြီးတော့ကာယပတာရနဲ့ထပ်မှန်ပြီးထိတွေ့ရပြန်ပါတယ်အဲ့ဒီအတွေ့လေးကိုလည်းတစတစားတည်းသိအောင်စိတ်ကလေးကိုအဲ့ဒီထိတွေ့မှုနေရာ၌မြဲအောင်ဂယုစိုက်ပြီးပါဂယုစိုက်တာကိုတတိလို့ခေါ်ပါတယ်ဟုတ်ပြီလားအေးအားစိုက်နေတာကိုတော့ဝရိယလို့ခေါ်တယ်အဲ့ဒါလို့ ਨੇ ဝင်လေထွက်လေလေးဝင်တဲ့အခါမှာပေါ်လာမဲ့ဖုတ်ထပ်ဖအာယုံလေးကိုလည်းအတိလေးသိနေအောင်ကြိုးစားထားပါနောက်တစ်ခါဝင်လေလေးဆုံးသာပြီးထွက်လေလေးအဖြစ်ပြန်ထွက်တော့အခါထွက်ခိုက်ဖုတ်ထပ်ဖအာယုံအတိပေါ်ပါတယ်အဲ့ဒီအခါလည်းပဲဆက်ပြီးသိအောင်ကြိုးစားပြီးပါတဲ့เนาะအေးအဲ့ဒါလိုဝင်ငိုက်ထွက်ခိုက်နဲ့သိနေတဲ့အခါမှာဝင်နဲ့ဖုတ္တပအာယုံလို့သိတဲ့စိတ်ကလေးဟာဝင်ငိုက်မှာပဲသိပြီးပြတ်ပါတယ်เนาะပြန်ပြီးထွက်လို့ပေါ်လာတဲ့ဖုတ္တပအာယုံအတိတ်ကိုတော့အတိတ်စိတ်အတိတ်နဲ့သိတာတဲ့เนาะဒါကြောင့်မလို့စိတ်ကလည်းပဲပြောင်းလဲနေတယ်ဝင်တဲ့ခိုက်မှာဖုတ္တပအာယုံလေးကိုသိပြီးဖုတ္တပအာယုံနဲ့ပြတ်စိတ်လေးရအနောက်တကအသစ်ထွက်တဲ့ဖုတ္တပအာယုံလေးကိုစိတ်အသစ်ကတိအဲ့ဒီသဘာဝနဲ့နန္တရားနဲ့ရုပ်တူသည်ခยีသွားနေကြပါတယ်တဲ့ငါသွားနေတာမဟုတ်ပါဘူးတဲ့ဒီလိုဝင်လေထွက်လေဆိုတဲ့အလုတ်ကရုပ်ခန္ဓာရှင်ရေးအတွက်အဆုတ်တီကအလုတ်လုံနေတဲ့သဘာဝလို့ကျွန်တော်တို့ရှင်းပြခဲ့ပါတယ်တဲ့ငါရှုသွင်းငါရှုထုတ်လုံနေတာမဟုတ်ပါဘူးတဲ့เนาะအဲ့ဒီမှာဝိပဿနာဉာဏ်လေးနဲ့ရှုကြရအောင်เนาะသမာသင်္ကပ္ပလေးကဩအခုဝင်သွားတဲ့လေဟာဝါယောယုတ်ပဲကာယပဇာရယုတ်နဲ့ထိတာဒါကြောင့်ပေါ်လာတဲ့ဖုတ္တပအာယုံဟာလည်းပဲယုတ်တဘာဝလို့ဉာဏ်ထဲမှာရှင်းနေရမယ်အဲ့ဖုတ္တပလေးကိုဝင်ခိုက်မှလည်းသိနေတာဟာစိတ်ကအလုပ်ပဲဩထွက်ခိုက်မှလည်းသိနေတာလဲစိတ်ကအလုပ်ပဲလို့ပညာလေးနဲ့သဘောပေါက်ကိုလိုပါတယ်စပြီးအာထုခါစားယောဂီတို့၌လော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 နဲ့တရားအာထုဖို့မလိုပါဘူးတဲ့ကျွန်တော်တို့ရှင်းပြတဲ့အတိုင်းယုတ်တန်သဘာဝအပေါ်မှာအမှန်တကယ်နားလည်ပြီးအာထုဖို့လေ့ကျင့်ပြီးပါတဲ့နော်အဲ့လိုအာထုပြီးလေ့ကျင့်ရင်းနဲ့ကျွမ်းကျင်သွားပါလိမ့်မယ်တဲ့ယုတ်တန်သဘောကိုလည်းတခြားတစ်ဆနဲ့အတိဉာဏ်မှာရှင်းလင်းပြတ်သားလာပါလိမ့်မယ်နော်အဲ့ဒါကြောင့်ဖြည်းဖြည်းမှန်မှန်ရှူပါလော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 ရှူကြရမလိုပါဘူးတဲ့ဒီကနေ့စတင်လေ့ကျင့်နေတဲ့လေ့ကျင့်ခန်းဟာတမာတိဇနီးအားဖြင့်ယုတ်နံပေါ်မှာနားလည်၍ရှုမှတ်နေခြင်းကြောင့်ဝိပဿနာတမာတိအဆင့်ကိုတည်ထောင်နေခြင်းဖြစ်ပါတယ်ဇနီးအားဖြင့်စိတ်ဆွမ်းအားကိုပဲတည်ထောင်တာပါတဲ့အနိစ္စရှုခြင်းလုပ်ငန်းမပါသေးပါနော်အနိစ္စရှုဖို့ကိုတတ်တတ်ရှင်းပြပြီးမှဖြစ်ပါတယ်เนาะကဲခုလူပြန်ပြီးရှုသွင်းတဲ့အခါမှာဩဝင်တဲ့လီဟာဝါယောယုတ်ပဲကာယပဒါရယုတ်နဲ့ထိတွေ့လို့ဖုထပ္ပအာယုံအတွေ့ယုတ်ကလေးဩအဲ့ဒါလေးကိုသိတာငါမဟုတ်ဘူးစိတ်ပဲဩထွက်တဲ့အခိုက်လဲသိပြန်မင်းဩဒါစိတ်ပဲเนาะဖုထပ္ပအာယုံလေးဟာတယောက်နဲ့တယောက်မတူမတူတဲ့အကြောင်းကဝင်လေထွက်လေကိုရှုသွင်းရ၌ခက်လေးလေးခက်နီးနီးရှုသွင်းသောယောဂီများတွေ့ထိတွေ့ပွတ်တိုက်မှုသဘာဝလေးဟာကြာရှိတတ်ပါတယ်เนาะ
ခမြန်မြန်လေးရှူသွင်းတဲ့အခိုင်မှာတော့ထိတွေ့ပုတ်တိုက်မှုပါတူတောင်းပါလေတူတောင်းခြင်းရှိကြခြင်းစီအဓိကမဟုတ်ပါတူသည်ဖြစ်စီရှိသည်ဖြစ်စီအဓိကကတော့တိစိတ်သည်မြဲပြီးတသားတည်းတိအောင်သာကယူပြုပြီးပါเนาะအဲ့ဒါလို့ ਨੇ ဝင်ခိုက်ဘုထပအာယုံကိုလည်းတိနေပါတယ်ထွက်ခိုက်ဘုထပအာယုံကိုလည်းတိပါတယ်အဲ့ဒါလို့တိခြင်းကိုတမာတိရတယ်လို့ခေါ်တယ်။တမာတိဆိုဒီမှာအခုလို့ဘုဒ္ဓဘာအာယုံကိုတန့်ရှင်းသောအာယုံလို့ခေါ်တယ်တဲ့နော်။ယောက်ျားမိန်းမရဲ့အစင်းသဏ္ဍာန်မဟုတ်ပါဘူးတဲ့နော်။အဲ့ဒါကြောင့်မို့သုတ္တလို့ခေါ်တယ်။အဲ့လိုတန့်ရှင်းတဲ့အာယုံလေးကိုစိတ်ကလေးကတိခွင့်ရနေတော့အဲ့ဒါလို့တိတဲ့အတွက်ထွက်လာတဲ့စွမ်းအားဟာတန့်ရှင်းလို့တဲ့နော်။လောဘဒေါသလည်းမဖြစ်လို့သူ့ကိုတော့ဝိပဿနာတမာတိလို့ခေါ်တယ်။တနည်းအားဖြင့်ကုသိုလ်နဲ့တွဲ့ရင်ပါရမီကုသိုလ်လို့ခေါ်ပါတယ်။အေးအဲ့ဒါလို့ရှုမှတ်နေရင်တဲ့မိမိတို့ရဲ့စိတ်ဟာအာယုန်၅ပါးပေါ်မှာကျက်စားခဲ့တဲ့ကာလတောင်းတဟာဒီကနေ့တရားအားထုတ်တဲ့အချိန်နဲ့စာရင်တော့မနှိုင်းသာလောက်အောင်များခဲ့ပါပြီ။အဲဒါကြောင့်စိတ်သည်ဇယိုက်ဟောင်းမှပျော်တတ်ပါတယ်။ဘယ်လိုပဲအတွေ့အာယုံမှာထိမ့်ပါစီမိမိတို့ရဲ့အာယုံဟောင်းစီကိုတနည်းနည်းနဲ့ပြန်ပြီးတော့အာယုံပြုမြဲဖြစ်ပါတယ်ဒါဟာစိတ်တက်ကြစရာမဟုတ်ပါဘူးတဲ့เนาะစပြီးအာထုခါစမှာယောဂီတိုင်းဖြစ်တတ်တဲ့သဘာဝဖြစ်ပါတယ်အေးအဲ့ဒါလို့ဖြစ်ခဲ့ရင်လည်းပဲသတိဝိရိယနဲ့ဩအခုလုံနေတာဟာထွက်လီဝင်လီလေးတီးရဘုထပအာယုန်တို့ထိတွေ့တဲ့နေရာလေးမှာစိတ်ကိုထားရမှာဟုတ်ပြီလားเนาะနှောင်းကြီးမှာထားရမယ်လို့ပြောတာမဟုတ်ဘူးเนาะထိတွေ့တဲ့နေရာဟုတ်ပြီလားအဲ့လိုတိလိုက်တယ်ဆိုတော့ထိတွေ့မှုတိလို့တိတွေ့တဲ့နေရာမှာစိတ်ကလေးရှိနေတာပါတဲ့အဲ့ဒါကိုအင်္ဂလိပ်လိုတော့ here and now လို့ခေါ်တယ်ဟုတ်ပြီလားနေရာဌာနကလည်းဒီနေရာမှာအချိန်ကလည်းတပါတည်းဖြစ်ပါတယ်အဲ့ဒါကိုပစ္စုပန်လို့ခေါ်ပါလေဟုတ်ပြီလားအဲ့ဒါလိုဝင်ခိုက်ထွက်ခိုက်မှာတစတစားလေးနေရင်15မိနစ်စက္ခာစက္ခာတိရင်15မိနစ်ခန့်တမာတိရတယ်ပေါ့ဟုတ်ပြီလားအဲ့ဒီကြားထဲမှာစိတ်ကလေးအပြင်ကိုရောက်သွားနိုင်တယ်ပြန်ပြီးတော့သတိဝရိယနဲ့မူရင်းအာယုံပေါ်မှာနေအောင်ထိပ်ပေးပါအဲ့ဒါလိုနီးတဲ့ဇယိုက်ဟောင်းကိုတော်လှန်ရမှာဖြစ်ပါတယ်တဲ့နော်အေးစပြီးအာထုခါစားမှာဇိုက်ဟောင်းမှာပျော်ပတ်တဲ့စိတ်တွေကတချို့အာကောင်းခဲ့ရင်ခဏခဏအပြင်ကိုပဲသွားနေတတ်ပါလေတဲ့အဲ့ဒီလိုစိတ်မျိုးကိုတော့ဒုတိယအာထုနည်းနဲ့အာထုပါဒုတိယအာထုနည်းဆိုတာဟာကဏ္ဍရည်အတွက်နဲ့နည်းနဲ့အာထုနိုင်ပါလေအဲ့ဒါကိုကဏ္ဍနည်းလို့ခေါ်တယ်နော်အဲ့ဒီကဏ္ဍနည်းကတော့စပြီးအာထုခါစားမှာအာထုလို့အကျိုးရှိပါတယ်အခုရှူသွင်းလိုက်တဲ့လီလီထိတွေ့တဲ့ဘုထပ္ပအာယုံကိုသိပါတယ်ပြန်ပြီးထွက်တော့လေသိတယ်ဆိုရင်နံပါတ်၄လို့စိတ်ကကနန်းလေးနဲ့မှတ်ချင်းအလုပ်ကိုလုပ်ရပါလိမ့်မယ်နောက်တစ်ချိန်လေးလေးဝင်လာမယ်သိမယ်ထွက်တာသိမယ်နံပါတ်၄နောက်တစ်ခါသိမယ်နံပါတ်၃လို့ရည်ထွက်ခေါ်အခါနံပါတ်၃၀ရောက်ချင်းရလိုက်ပါနောက်နံပါတ်၁ကပြန်စပါမယ်အဲ့ဒါလို့၁ကနေ၃၀တိကနဲ့တဆေကျိဖန်များစွာလုံနေပါရင်အပြင်ကိုပြေးသွားတတ်သောစိတ်သည်မပြေးတော့ပဲတန့်ရှင်းသောဘုဒ္ဓဘာအတွေ့အယုံမှာနေတတ်လာပါလိမ့်မယ်အဲ့ဒါလို့ဇယိုက်ကလေးရလာလို့ရှိရင်တော့ကဏ္ဍကြီးတွေ့ချင်းကိုပေးဖြစ်နိုင်ပါပြီနော်အိဒါဟာဘုရားရှင်ညွန်တဲ့အတိုင်းကမ္မထံစအာထုကာသယောဂီတို့လုပ်ရမယ့်တာဝန်ဖြစ်ပါတယ်နော်အဲအဲ့ဒါလိုအာထုတ်နေတဲ့အချိန်မှာပဲမျက်လုံးကပိတ်ထားတော့အကြောင်းမဟုတ်ပါဘူးတဲ့။နားကဖွင့်ထားတော့တခါတည်းမှာအတန်မျိုးစုံကြားလာနေပါလေ။ကြားတာကိုတိလိုက်ကြတဲ့အခါသောတပတာရကိုစိတ်ကလေးကဖြတ်ကလေးရောက်သွားတာ။မရောက်ချင်မသိပါဘူးနော်။အဲ့ဒါလိုကြားသိရင်လည်းမိမိတို့ကိလေသာဝကချက်ချင်းလိုက်တယ်ဥပမာဆိုကြစို့နော်။ရုတ်တရက်အလှူတန်းလုပ်မဲ့အိမ်ကလောစရိတာဖွင့်လိုက်တယ်ဆိုရင်တော့ဘယ်လူပဲဖြစ်စီဖြစ်စီသောတပတာရကိုလာရိုက်ပါလိမ့်မယ်အဲ့ဒီအခါကြားစိတ်
วิปากังวุฒิเจเอริขามาปัญญาเนี่ยมาได้ค่ะกิริตาวะก็เฉ็ดเฉ็ดปုံพอတော့ล่ะเว้ยดีอตาหาอสูรบดุสูรนี่ได้ทะชินดาดีทะชินงาที่ไจ่ตาพอตลอดก้าวน่ะเว้ยลุงานี่ตูเนี่ยกิริตาก็ဝင်ทัวยอเอ๊ะไอ้เหลอทะชินดานี่กูจ้าพี่ฉะนั้นเนี่ยตะไผ่เนี่ยปัญญาวุฒิเนี่ยต้าไล่ป่าอตาหาอตามาเว้ยဟုတ်ပြီล่ะတခြင်းတန်ဘသူစုတဲ့အတန်တို့မသုံးတတ်နေတော့ဟုတ်ပြီလားအတန်ဟာလေလိုက်တဲ့အနေလွင့်လာတော့နားကိုလိုက်ရင်ကြားစိတ်ဖြစ်တာဟာသဘာဝပဲဟုတ်ပြီလားကြားနေတာလည်းငါမဟုတ်ဘူးစိတ်ကအလုပ်ပဲနော်နားတဲ့နေရာမှာယုံနံပိုင်းခြားသိတယ်လို့ပေါ့နော်အော်အခုကြားလိုက်ပြီဆိုတဲ့ဟာကြားသိကလေးဖြစ်တာဟာစိတ်ကအလုပ်ပါလားထွက်လေဝင်ဒီမှာနေပါလို့ဆိုပြီးမဲ့อ๋อจ้าได้อายุลาเปียนโนเลยเว้ยสิทธิ์คลีก็เนาะน้าหูปี้ดับปาล่ะหลุตบอปอกตวาเลยเว้ยไอ้นี่หลุสู้ยสิทธิ์อลุลุดิสู่ดาโกอ่ํานใต้ตีตวาจินทีงาไม่หอบผู้ตะติปะดาวะหอบพี่ล่ะเอราจองบลุอตันหายุบบาเว้ยน้าสีเนย้ายหลุเนาะตัฏฐยุบตูอ่ะผิดพี่ผิดดาวะจ้าดาก็เลยเว้ยนันเตียเว้ยสู้รจ้าผู้บ่มาเด้วิปัตตนาปัญญาลีเนี่ยต้องซะไล่ต่อยุคนั้นป่วยตัวบาบีเด้เอรากูยัตถาบุระญาณนุขอบาเด้เนาะเอไอ้เอรุเนี่ยมูลกัมมทามาเปลี่ยนปิชุโลยะเด้เอตะคาหานากูเนี่ยไอ้ใบตะยะยะกะนามุตะบုတ်จินมุไก่เคมุปอลาနိုင်มาเด้นาบีลุติกะเดกะนาเด้นิยา၌ဆက်ရောက်နေပါบีเอราจ้องนาเด้ตะบาวะกูต้องซะไล่ต่อยุคขันธามาဖြစ်နေดาอ๋อตะเพ็ดเด้ผิดทาลุมะคันไหนเนี่ยเฉยเนาะตูนายาดาตูเยตบาวะเวนันยุคกะปู้ด้วยอลุลุลุนันเตียกะเลยเวยุคเตียกูอกูนีปี้เดอะอะนีเนี่ยนานีวีลุติปี้ดาเจเรนานีวีลุเลยขันษาปี้ชาเรเอ้อราจ่องนาเรลุติเดตบาวะหาเดนันเยตาวันอ๋อนานียาดาเลยเวอภิขันทายาเดยุคเวအပိခံမထားရတဲ့ငေတိကယုတ်တွေကဘေအခါမှမနာပါလားအပိခံထားရတဲ့ဒီမှာမှရှိတဲ့ယုတ်ခြေစလုံးပေါင်းရှိတဲ့ယုတ်တွေဟာတဏှာမဟုတ်တဏှာဩနာတတ်ပါလေဒါဟာသူ့ရဲ့တဘာဝပါလို့ယတ္ထာဘူရဉဏ်ကအခုတိုင်းမှစွာပိုင်းခြားသိလိုက်ပြီဆိုရင်နာမှုအပေါ်မှာစိတ်ကြာကြာမနေတော့ပါဘူးမူလကမ္မထံပေါ်မှာပဲစိတ်ကဖြောင်းဖြောင်းနေသွားမင်းနာရာကူလည်းပဲအตาလေးပြင်လိုက်ပါเนาะအဲ့ဒါလို့နဲ့မိမိတို့စီဒီအိမ်၌တရားထိုင်ရာမိနစ်30ဆို30ချမ်းချမ်းသာသာထိုင်နိုင်ပါတယ်တဲ့ကျွန်တော်တင်ပြခဲ့သလိုပါပဲเนาะချမ်းချမ်းသာသာထိုင်မှเนาะမိမိတို့အတွင်းစိတ်လေးချမ်းသာပြီးတော့သတ်မှတ်တဲ့အချိန်လေးကိုလည်းပြည့်အောင်ထိုင်နိုင်မှာဖြစ်ပါတယ်တဲ့အဓိကကဉာဏ်ပညာဖြစ်တဲ့တွေ့ရုပ်နာကွဲဖို့ပါပဲเออมิมิรู้ไอ้มาเตียถ่ายเน่มั้ยสู้ยิงญาติเดก็ซ้อๆไอ้ทาบาตั้วต่ายพี่รอแล้วไอ้ไล่บาเนาะไอ้มะเน่นูเดไอ้ฉิงหายุคขันธ์ดาแลซ้วนอาปี่นี่บีเดอนันขันธ์ดาแลซ้วนอาปี่บาเดเนาะซะปี้อาทุกขะซะโยคีดีกูจันโรทุกขะซ้อๆทาบาไม่ต่ายต้นมาบูเดปฐมะลิจิงกันลุบนี่เดถ้าจ่องยุคมาแลอาชีบูโลบาเดစိတ်မှလည်းအားရှိဖို့လိုပါတယ်တဲ့အဲ့ဒါကြောင့်မလို့ရုပ်ကောစိတ်ကောအားရှိခြင်းဆိုတဲ့အခြေအနေဟာအိပ်ရေးဝခြင်းဟာပထမအရေးကြီးပါတယ်နော်အဲ့အိပ်ကြီးအောင်တိုက်တွန်းနေတာမဟုတ်ဘူးတဲ့နော်လေ့ကျင့်ခန်းစလုပ်ခါစမှာအိပ်ရေးဝတာဟာအလုလုရဲ့ထက်မြက်တာကိုတွေ့ရမယ်နော်အိပ်ရေးဝပြီးလို့တဲ့အခြေခါတရားစအားထုတ်ဖို့ကောင်းပြီတဲ့ဘာကြောင့်လို့တဲ့တညာလုံးအိပ်ထားတဲ့အတွက်ยุคขันธ์ดาก็แลอนาอยู่ลูอาปิณีบาเรนันเตียหาแลตะชากิลีซาติเนี่ยไม่ชุบท้วยลูเลยเวตั่นชิ้นบีซวนอาปิบาเรเตียอาทุฏฐางาตูตะบ้าเยอลุบ่หอบูเตยุคนันลูเยอลุตาဖြစ်ပါတယ်เอดลูยุคนันลูซวนอาปิเดအချိန်မှာတခြားလောကီအလုပ်တွေကိုเนี่ยအချိန်မဖြုံးပါနဲ့เนาะဘုရားရှင်ရှိကိုမြ мян ตွားပြီးเตียอาထုတ်လိုက်ပါနော်မိနစ်30တတ်တိုင်းတတ်တိုင်း45မိနစ်တတ်တိုင်းတတ်တိုင်း
မိမိတို့ဤမိသားစုအခြေအနေနဲ့ညီနိုင်ပြီးနေ့စဉ်အားထုတ်ပေးဖို့လိုပါတယ်เนาะအဲ့ဒါတို့အေးရွားနေပြီဆိုရင်ဌိနမိတ်တာလုံးဝမွေးပါအဲ့ဒါကြောင့်ယုံနံကွဲတဲ့တတိကလည်းအားကောင်းလာလိမ့်မယ်တမာတိကလည်းအားကောင်းလာတွေ့ရလိမ့်မယ်နော်အဲ့ဒါကြောင့်စလေးချင်းကစပုဂ္ဂိုလ်များကိုတော့အေးရွားဝဝအိပ်ပြီးလေးချင်းပါလို့သာမေတ္တာရက်ခံပါတယ်အဲ့တချို့ယောဂီတွေတဲ့မအားမလတ်ဘူးအချိန်သိမ့်နေတယ်ဆိုတဲ့ယောဂီတွေကိုတော့အကြံပေးလိုတာကတော့မနေ့မိုးလင်းနိုးတာနဲ့ဒီပိုင်းလေးညကမျက်နှာတစ်ထားပြီးပြီးသွားတိုက်ထားပြီးပြီးဆိုတဲ့အတွက်အချိန်လူမယ်ဆိုရင်မျက်နှာလည်းသွားမသိနေတော့ဟုတ်ပြီလားအဲ့ဒါအကုသို့မဖြစ်ပါဘူးအဲ့ဖျားချင်းရှိသွားပါတော့မှအချိန်ကြာတယ်လို့ထင်ရင်အယူသားဆုံးလုံနိုင်တာကတော့အေးရွားနေပြီးအမှန်ပြည့်ရင်မိမိရဲ့အိယာမှားနေမဲ့ငောက်ခနဲ့ထထိုင်ပြီးတရားအားထုတ်လို့လေရပါသည်ဘာကြောင့်လို့တဲ့တချို့ကထင်နေကြတယ်အိယာထဲမှာအားထုတ်ရင်ဘုရားကိုမယူတရားရောက်မယ်မဟုတ်ပါတဲ့နော်တရားအားထုတ်ဖြစ်ဖို့ဒီလူချင်းဖြစ်ပါသည်တရားအားထုတ်တော့အလုတ်သည်မြတ်စွာဘုရားအလူခြင်းဆုံးအလုတ်တာဖြစ်ပါလေ။အဲဒါကြောင့်အချိန်မရတဲ့လူတွေငင်းကျက်ထုတ်နေလို့ဒီလောက်တော့အချိန်မရရင်မင်းရဲ့မိုးလင်းတာနဲ့ကိုယ်အိပ်ရာတဲ့ကိုအာထုတ်ကြည့်လိုက်ပါတော့။အဲ့ဒါလူနဲ့အလုတ်ကဖြစ်သွားမယ်။အဲ့ဒါလူအေးဝါတဲ့အတွက်တမာတိလည်းကောင်းမယ်၊တတိလည်းကောင်းမယ်၊ယုံနံကွေးတာလည်းပဲလွယ်လွယ်လေးနားလည်လာလိမ့်မယ်နော်။အဲ့အချိန်ရတယ်ဆိုရင်တော့ဘုရားရှင်ရှိမှသွားမယ်တောက်တော်ရည်ကြမ်းတတ်မယ်ဆူနေရနော်ဘုရားပူဇော်နည်းတွေဆိုပါဒီနေရာမှာလည်းပဲဝိပဿနာအထုတ်တာကိုဦးစားပေးလို့တဲ့အနေဖြင့်နော်ဘုရားရှိခိုးတဲ့ကုသိုလ်ရဲ့ဝိပဿနာအထုတ်တဲ့ဘာဝနာကုသိုလ်ရဲ့အများကြီးกว่าတယ်နော်ဘုရားရှိခိုးတဲ့ကုသိုလ်ကလည်းကုသိုလ်ရပါတယ်တကယ်တော့တမာရီတီဗီယုံနံကုသိုလ်ဖြစ်မှာပါရမီဉာဏ်ဒီထက်ပြီးတော့ဝိပဿနာဉာဏ်ရောက်နိုင်တာကြောင့်ဘုရားကိုတင့်တင့်လျောက်ပတ်စွာအချိန်မရရင်ရှိခိုးပါပြီးတာနဲ့တရားအားထုတ်ပါတရားအားထုတ်တာဘုရားကတရားအားထုတ်ခြင်းသည်ငါဘုရားကိုပူဇော်ရာရောက်တယ်လို့ဘုရားအမိန့်ရှိမှုပါတယ်တဲ့ဒီအကြောင်းအရာတွေကိုမကြခင်ရှင်းပြပါပါတဲ့အဲ့ဒါကြောင့်တရားအားထုတ်လိုက်တာနဲ့ဒီပြိုင်နေပဲတရားအားထုတ်ခြင်းလုပ်ငန်းနဲ့အတူဖျားကိုပူဇော်တဲ့လုပ်ငန်းမှာတပါးတည်းပါပါတယ်တဲ့အဲ့ဒါလို့ပါခြင်းရင်မိမိတို့အိယာတရားနေပဲလက်အုပ်ချီပြီးတော့ဖျားတပည့်တော်သည်အခုဝိပဿနာတရားဖြင့်မြတ်စွာဘုရားကိုပူဇော်ပါတယ်ဖျားလို့ကျင်းကျင်းကလေးမြတ်စွာဘုရားကိုအာယုံပြုလိုက်ပါတော့တဲ့အဲ့ဒါဆိုရင်အထီရောက်ဆုံးတဲ့အချိန်မရတဲ့သူတွေအလုလုလိုက်မှာဖြစ်ပါတယ်နော်အဲ့ဒါဟာဘုရားအလိုချင်ဆုံးပါသို့တော့အချိန်ရတယ်ဆိုရင်တော့အဲမိမိတို့နှစ်သက်သလိုလှုပ်ဖို့တိုက်တွန်းပါလေအေးအဲ့လိုပဲတဲ့ဒီဝိပဿနာကုသိုလ်တွေဒီလိုပွားများမှဒီပါရမီကုသိုလ်တွေဟာရင့်တန်လာမှာဖြစ်ပါတယ်เนาะအဲ့ဒီပါရမီကုသိုလ်တွေကပဲမိမိကိုကျေးဇူးပြုပြီးတော့တစ်ချိန်မှာဝိပဿနာဉာဏ်ဖြစ်သောအယုဏ်ံကွဲတာကနေစပြီးတော့တမာတိစွမ်းအားဒီဝိပဿနာစွမ်းအားတွေကမဉ္ဇဉ်ဖူးဉ္ဇဉ်ကိုကျေးဇူးပြုပါပါတဲ့เนาะကဲတကြောင်မလို့ဓမ္မမိတ်ဆွေတို့သည်တဲ့เนาะကျွန်တော်အစီအခံတင်ပြတဲ့အတိုင်းပါပဲကျွန်တော်တို့လူကြီးပိုင်းအသက်50ကျော်60ကျော်တွေပူပူကြတော့ညဖက်တယ်မဟုတ်ဘဲနဲ့နေခင်းဘက်မှာအချိန်ရပါတယ်တဲ့အာထုတ်ပေးပါအေးနေခင်းဘက်အာထုတ်ရတိုက်လေးပဲတဲ့နေလေပိုင်းမှာခိတ္တခဏလူကြီးတွေတရေအိတ်လိုက်ပါတဲ့เนาะဒီအိတ်လိုက်ပါဆိုတာဟာအပြင်းထူလို့ပြောတာမဟုတ်ဘူးတဲ့เนาะမိမိခန္ဓာကိုယ်ကိုအားဖြည့်ခိုင်းလိုက်တာเนาะ나ယူဝဲလောက်ခန့်အိတ်ပြောပြီးတော့နင်းနေချာချိုက်လို့တဲ့အခါမှာဘယ်မှမသွားနေတော့တဲ့ကမ္မထမ်းထိုင်လိုက်စမ်းပါတဲ့เนาะအဲ့ဒီအခါကြရဲ့အဲထီထီရောက်ရောက်နဲ့တရားနှလုံးသွင်းတာအကျိုးရှိကြောင်းသိလာပါလိမ့်မယ်ကဲဒါကြောင့်မလို့ဓမ္မမိတ်ဆွေတို့သည်တဲ့เนาะကျွန်တော်အခုအစိမ်းခန့်တင်ပြတဲ့အတိုင်းပါပဲမိမိတို့ဒီဓမ္မယုံမာကတော့သင်္ဍန်းသဘောဤဖြင့်လိချင်းယုံတက်တက်ပါပဲဒီလိချင်းခိုင်းလေးကိုစနစ်တရာယူပြီးမိမိတို့အိမ်မှာအာစိတ်နှကန်ဖြစ်အောင်အချိန်ရရင်ရတယ်လို့မိမိတို့မိသားစုမိမိတို့ရဲ့လုပ်ငန်းအခြေအနေပေါ်မှာညှိနှိုင်းပြီး
တိုးမြင့်ပြီးလှူဆောင်နိုင်ပါလေ။အဲဒါကြောင့်မလို့မိနစ်30ပြည့်သည့်တိုင်အောင်ဓမ္မမိတ်ဆွေတို့ဒီသရသီဝိရိယပညာတို့ဖြင့်ဝိပဿနာသမာဓိကိုဆက်လက်ရှုမှတ်ပေးဖို့မေတ္တာရက်ခံပါလေ။ရောသမ္မတောအချိန်ပြည့်ပြီဖြစ်ပါတယ်။သာဓုသုံးချိန်ခေါ်ဆိုတော်မူကြပါ။ကဲကျွန်တော်တို့ဒီနေ့အပြဝင်ကြရအောင်။ကျွန်ုပ်တို့သည်ယနေ့ယခုပြုကြရသောပါရမီဒါနကုသိုလ်စောင့်တည်ရသော
ပါရမီသီလကုသိုလ်ဘွားများရသောဝိပဿနာဘာဝနာကုသိုလ်ဤကုသိုလ်အဖို့အဆုတို့ကိုဤပိယိတ္တအာဘဟုထား၍ဤပတ်ဝန်းကျင်တွင်နေထိုင်ကြကုန်သောလူအပေါင်းနတ်အပေါင်းတတ္တဝါအပေါင်းတို့အား၎င်းဤသာသနာဗိမာန်ကိုဆောင်းလျှောက်နေကြကုန်သောနတ်အပေါင်းတို့အား၎င်းရွှေမြတ်မှန်ဖျားကြီးကိုဆောင်းလျှောက်နေကြကုန်သောနတ်အပေါင်းတို့အား၎င်းကိုဆောင်နာအိမ်ဆောင်နာတို့အား၎င်းတန်တရားအဆက်ဆက်ကတောဆက်ခဲ့ကြသောမိဟောင်းဖာဟောင်းဆွေမျိုးဟောင်းတို့အား၎င်းဘဝအဆက်ဆက်ကခင်မင်ရင်းနှီးခဲ့ကြသောမိတ်ဆွေသင်္ကအပေါင်းတို့အား၎င်းယုတ်ကစိုးနာဘုံမဇိုးနာအာကာလဇိုးနာစတုလောကပါလနာတရားမင်းမြတ်မမင်းငရဲမင်းနဲ့ဤနိုင်ငံရှိအုတ်ချုပ်နေကြကုန်သောသမရနှင့်တကွာသမုဒိနတ်တို့အား၎င်းကျွန်ုပ်တို့ပြုသမျှသောကုသိုလ်ဖို့ပါကကိုအမြပေးဝေပါသည်အမြရကြ၍ကိုဤကျမ်းမာခြင်းစိတ်ဤချမ်းသာခြင်းတို့ဖြင့်ပြည့်စုံကြပါစေအာလောကြာကြာသမျှသာဓုသာဓုအမြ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 ယူတော်